မှာအမျိုးသမီးတစ်ယောက်ရှိရယ်သူ့နာမည်ကဟာနာလို့ခေါ်တယ်။သူကသားမရှိဘူး။သူ့ရဲ့ခင်မွန်းမှာအမျိုးနော်မိန်းမနှစ်ယောက်ရှိတယ်။သူ့ခင်မွန်းရဲ့ပထမအမျိုးသမီးကတော့ကလေးရတယ်။ဒါပေမဲ့သူကမရဘူး။အဲ့ဒီအတွက်သူကဝမ်းနေတယ်။အချင်းချက်ထဲမှာကြုံရတယ်။သူ့ကိုတဲ့နတ်ဆိုးကအမြဲတမ်းလာလာပြီးနှိပ်စက်တယ်လို့စံစာထဲမှာဖော်ပြထားတယ်။ဒါပေမဲ့သူကအဲ့ဒီအခြေအနေထဲမှာအရန်ကောင်းတဲ့ဆူတောင်းချက်ပေါ်ထွက်လာတာဖြစ်တယ်။ပြောပါဦး။ဆူတောင်းချက်အဲ့ဒီဆူတောင်းချက်ကဘလို့ဆူတောင်းခြင်းမျိုးလဲဆိုရင်ဒီပြင်းထန်တဲ့ဆူတောင်းခြင်းဖြစ်တယ်။ဒီနေ့မှာကျွန်မဟောသွားခြင်းနဲ့နှုတ်ကပတ်တော်ကဘာလဲဆိုရင်ပြင်းထန်တဲ့ဆူတောင်းခြင်း။ဒီနေ့ကျွန်မတို့ကတာမန်ဆူတောင်းခြင်းတွေနဲ့ဆူတောင်းခဲ့ဖူးတယ်။နေ့စဉ်ဆူတောင်းတဲ့ဆူတောင်းချက်တွေကျွန်မတို့မှာရှိကြတယ်။စာရွက်တွေမှာခြားရေးထားတယ်။ကျွန်မတို့မနေ့တိုင်းမှာဖခင်နဲ့အချိန်ယူဆူတောင်းကြတယ်။ကောင်းပါတယ်ဒါပေမဲ့ကျမတို့ဘဝမှာအချင်းချက်တွေဖိအားတွေနဲ့ကြုံလာတယ်ကျမတို့လိုချင်တဲ့အရာတွေမရလာသေးဘူးဆိုရင်အဲ့ဒီအချိန်တွေမှာကျမတို့ကိုဆုတောင်းစေခြင်းနဲ့ဘုရားသခင်ဆုတောင်းပုံရှိတယ်အဲ့ဒါကပြင်းထန်စွာဆုတောင်းခြင်းဖြစ်တယ်တာမန်ဆုတောင်းခြင်းမဟုတ်ဘူးတာမန်လူတွေဆုတောင်းတဲ့ဆုတောင်းခြင်းမျိုးမဟုတ်ဘူး desperately ပြင်းထန်စွာဘုရားသခင်ထံမှာဆုတောင်းဖို့ရန်အတွက်လိုအပ်တယ်ဟာနာကဘုရားသခင်ရဲ့ရှေ့မောက်မှာပြင်းထန်စွာသူဆုတောင်းတယ်သူ့ရဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလဲဆိုဟာနာဆိုတဲ့အဓိပ္ပာယ်က favor လို့အဓိပ္ပာယ်ရတာဖြစ်တယ်မျက်နှာသာလို့အဓိပ္ပာယ်ရတယ်အဲ့ဒီနာမည်ရဲ့အဓိပ္ပာယ်ကဒါပေမဲ့နာမည်ကသာဟာနာဖြစ်ပေမဲ့နာမည်ကသာမျက်နှာသာဖြစ်ပေမဲ့သူကြုံနေရတဲ့အခြေအနေကမျက်နှာသာမရှိဘူးဖြစ်နေတယ်အချားမိမကကလေးရတယ်သူကကလေးမရဘူးဒါကိုမျက်နှာသာလို့ခေါ်လို့မရဘူးဟုတ်လားမဟုတ်ဘူးလားနာမည်ကတော့ဟာနာဒါပေမဲ့မျက်နှာသာမရှိနေဘူးဒီနေ့သင်ရဲ့အသက်တာမှာလည်းသင်အဲ့လိုမျိုးခံစားရတယ်နာမည်ကတော့ဖယားသားဒါပေမဲ့ဖယားသားပုံစံမပေါက်နေဘူးဟုတ်လားဟာနာမည်ကတော့ကြွယ်ဝသောသူနော်မင်းစည်းစိမ်ရှိသောအမျိုးဒါပေမဲ့မင်းစည်းစိမ်မရှိဘူးအကျွေးတွေရှိနေတယ်ဒါပေမဲ့အဲ့ဒီအချိန်နေတည်းမှာဟာနာလိုမျိုးတင်းနေကျမဖြစ်နေတယ်။နာမည်ကတော့ဖျားခင်ပေးထားတဲ့ဂတိတော်။ဒါပေမဲ့လည်းအဲ့ဒီဂတိတော်ကငါတို့အသက်တာထဲမှာကျမတို့အသက်တာထဲမှာမပိုင်ဆိုင်နေဘူးဆိုရင်အဲ့ဒီအရာအတွက်ကျမတို့ကဟာနာလိုပဲဆုတောင်းဖို့ရန်အတွက်လိုအပ်တယ်။ပြောမအောင်ပေးရတဲ့ငယ်ချင်းကိုမင်းနဲ့ငါနဲ့ဆုတောင်းဖို့အချိန်ရောက်ပြီလို့ပြောပါ။အာမင်ကျမပြောပြခြင်းနဲ့ဖယားသခင်ကတင့်ကိုနာမည်ပေးထားတယ်မျက်နှာသာလို့နာမည်ပေးထားတယ်ဖယားသခင်တင့်ကိုကြွယ်ဝခြင်းလို့နာမည်ပေးထားတယ်ဖယားသခင်တင့်ကိုအောင်မြင်ခြင်းလို့နာမည်ပေးထားတယ်အဲ့ဒီအရာကိုတင်မပိုင်ဆိုင်ရဘူးဆိုရင်အဲ့ဒါကိုကျေနပ်ပြီးတော့တင်ဟာစုမတောင်းနေဘူးဆိုရင်ဖယားသခင်ကြံစီထားတဲ့ဘဝကိုဘယ်တော့မှမရောက်နိုင်တော့ဘူးဖြစ်တယ်ကျမဘဝမှာမဖြစ်ချင်ဆုံးအရာကအဲ့ဒါပဲဖယားကကျမကိုအကြံအစီရှိရတာနဲ့အဲ့ဒီအကြံအစီတော်တဲကိုကျမမရောက်သွားဘူးဆိုတဲ့အခြေအနေကိုကျမမရောက်ချင်ဆုံးပဲဖြစ်တယ်။ဒီနေ့ကျမတို့အားလုံးကိုဖယားထားတဲ့အကြံစီတော်တဲကိုရောက်ဖို့ရန်အတွက်ဟာနာလိုပဲကျမတို့ဆုတောင်းရအောင်။ဟာနာကအဲ့ဒီအခက်ခဲတွေထဲမှာ तू မပျော်ဘူး။အဲ့ဒီခက်ခဲတွေကိုရပါတယ်လို့ तू မပျော်ဘူး။ तू အကြီးကျယ်ဆုတောင်းတယ်။ပြင်းထန်စွာ तू ဆုတောင်းတယ်။တာမန်ဆုတောင်းတာမဟုတ်ဘူး။ဘေးကလူတွေကတော့မှ तू ကိုဝေဖန်ခဲ့ရတဲ့အထိ तू ပြင်းထန်စွာဆုတောင်းတယ်။ကျမဒီထဲမှာမြင်ချင်တယ်။တင်းရဲ့အခြေအနေတွေကိုမကျေနပ်ဖဲနဲ့။ဒီနေ့လူတွေကတင်းကိုဝေဖန်ပါလေစေ။အပြင်းထန်ဆုတောင်းတဲ့သူတွေပေါ်လာပါစေ။အာမင်။တဲ့ဆူတောင်းတဲ့ကပြင်းထန်လို့လူတွေကတင့်ကိုဝေဖန်တယ်အာမင်တဲ့ဆူတောင်းတဲ့ကမမအိပ်ဖဲနဲ့သူများတွေအိပ်နေတဲ့အချိန်မှာမအိပ်ဖဲနဲ့ဆူတောင်းလို့တင့်ကိုသူများတွေဝေဖန်တယ်ဒါကောင်းကောင်းတော့ဝေဖန်ခြင်းဖြစ်ပါတယ်လုံးဝဆူမတောင်းတဲ့လူထက်စာရင်တော့တင်ပိုကောင်းသေးတယ်အာမင်အမေလေတစ်ချိန်လုံးသူများအိပ်နေတဲ့အချိန်မှာပဲထထပြီးဆူမတောင်းတဲ့ဘောဟုတ်လားနည်းနည်းလေးအချိန်ရွေးချယ်ဖို့တော့လိုတာဘောဟာလေလုယာဒါပေမဲ့ပြောပြချင်တာဘာမှဆူမတောင်းတဲ့လူထက်စာရင်တော့တင်ကောင်းသေးတာဖြစ်တယ်။အဲ့ဒီညာကတင့်ကိုမရှက်ပါစေနဲ့။အာမင်။ဒါမဲ့စိုးရင်စရာကောင်းတာဘာလဲသိလား။ဘာမှလည်းမရှိဘူး။ဘာမှလည်းသက်သေပြစရာမရှိဘူး။ကို့နာမည်နဲ့ကို့ဘဝနဲ့တခြားစီဖြစ်နေတယ်။အဲ့ဒီအချိန်လေးထဲမှာမှစုမတောင်းတာကအဆိုးရွားဆုံးအချိန်လေးပဲဖြစ်တယ်။တင်ဘာမှမရှိရင်တော့ကျွန်တော်တို့စုတောင်းနေဖို့လိုအပ်တာဖြစ်တယ်။အာမင်။ဒီထဲမှာစုတောင်းအားကြီးတဲ့သူတွေမြင်လာရမယ်လို့ကျွန်မယုံကြည်တယ်။ဟာလေလုယာ။ဘာမှလည်းအစင်မပြေဘူးဒါပေမဲ့စုလည်းမတောင်းဘူးစုတောင်းရင်လည်းအိတ်နေတယ်အဲ့လိုမျိုးလူတွေမှာမပါပါစင်းနဲ့ကျမယုံကြည်တယ်ကြာတာပရင်းနေစုတောင်းနေဆိုရင်မြောင်များစွာသောယူတွေပေါ်လာမယ်လို့ကျမယုံကြည်တာဖြစ်တယ်
။ဒါမဲ့ဆူတောင်းတာမျိုးမဟုတ်ဘူး။အဲ့ဒီနေ့မှလည်းဟိုဘက်လမ်းလျှောက်လိုက်ဒီဘက်လမ်းလျှောက်လိုက်ပဲတောင်းမှာ။ပြင်းထန်စွာဆူတောင်းနေသူတွေ။ Hallelujah. ဟေးအဲ့လိုမျိုးတင်ဆူတောင်းရင်သူများကောင်းကြီးရတာမဟုတ်ဘူး။တင်ကောင်းကြီးရမှာဖြစ်တယ်။ဟာနာဆူတောင်းတဲ့အခါသူများကောင်းကြီးရတာမဟုတ်ဘူး။သူဝန်းထဲကနေပြီးတော့ဘုရားအသုံးပြုတဲ့ prophet ရလာတာဖြစ်တယ်။ထူချားတဲ့သူပေါ်လာတာဖြစ်တယ်။တင်ရဲ့အသက်တာထဲမှာမျက်နှာသာဘုရားခင်ကတင်ကိုပေးခြင်းနဲ့အမေဆူမတောင်းရင်မရနိုင်ဘူးဖြစ်တယ်။ပြောမှဘေးတင်ကြုံမင်းလက်မလျှော့ဘဲနဲ့ဆူတောင်းပါလို့ပြောလိုက်ပါ။ Hallelujah. Amen.အဲ့ပြင်းထန်တဲ့ဆူတောင်းခြင်းဆိုတာတာမန်ဆူတောင်းခြင်းမျိုးကိုပြောတာမဟုတ်ဘူးတာမန်တာဝန်ချေယုံတာမန်နော်အချင်းအချို့လေးကိုခွဲပြီးတော့ပဲဆူတောင်းတာမျိုးမဟုတ်ဘူးမရရင်မဖြစ်ဘူးဆိုတဲ့စိတ်ဆုံးဖြတ်ချက်မျိုးနဲ့ဆူတောင်းတာမျိုးဖြစ်တယ်အာမင်အဲ့တော့ဖခင်ကအဲ့လိုမျိုးဆူတောင်းခြင်းမျိုးကိုကျမတို့စီကနေမျော်လင့်နေဆိုတာကိုကျမတို့တွေ့ရတယ်ကျမ်းစာထဲမှာဖခင်ကဘာကြောင့်မလို့ကျမတို့ကိုအဲ့လိုမျိုးအပြင်းထန်ဆူတောင်းတာကိုစောင့်နေတာလေဒီတိုင်းမဲ့သူလုပ်ပေးရင်မရဘူးလားဘာကြောင့်မလို့ကျမတို့အဲ့လိုမျိုးအခြေအနေထိကျမတို့မလုပ်ရင်မရတော့ဘူးကျမတို့ရဲ့မိသားစုဝင်တယောက်ယောက်ကဆုံးရှုံးနေတယ်။မွေးရဆေးဝါးဆွဲနေတဲ့အခါမှာတင့်အထင်မှာရင်ဝင်တာဖြစ်တယ်ငါမတောင်းရင်မရတော့ဘူးဟုတ်လား။အာဒါမွေတင့်ရဲ့နော်ညီကိုမောင်နှမတယောက်ယောက်ကဖခင်ရဲ့လမ်းနေလွဲနေတယ်ဆိုရင်တင့်အထင်မှာခံစားရတယ်ငါစုမတောင်းရင်မရတော့ဘူး။အမမို့ရင်တင့်လောက်ကုန်တော့မယ်။ bills တွေဆောင်ရမယ်။အိမ်လက္ခဏာတွေပေးရမယ်။ပေးစရာမရှိတဲ့အခါငါမပေးလို့မရတော့ဘူး။အဲ့ဒီအခါမှာတင်ဖြစ်လာတဲ့ပြင်းထန်မှုဘာကြောင့်မလို့အဲ့ဒီပြင်းထန်မှုကအရေးကြီးတာလဲ။ဖယားခင်ကလေလူကိုဘယ်တော့မှလူသားရဲ့ဘက်ကနေအလိုမရှိဘဲနဲ့သူမလုပ်ပေးချင်ဘူးဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့အထင်မှာပြင်းထန်မှုရှိဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့လိုပြောလို့ဘုရားကတင့်ကိုအခက်ခဲနေပေးတွေ့တာပြင်းထန်စေချင်လို့ကျွန်မအဲ့လိုပြောတာမဟုတ်ဘူး။ဖယားခင်ကတင့်ရဲ့အထဲထဲမှာပြင်းထန်တဲ့စိတ်နှလုံးကိုအလိုရှိတယ်ဆိုတာကိုသိစေချင်တာဖြစ်တယ်။တဆုံးတခုတည်းဟာဖခင်ရဲ့ရှေ့မှောက်မှာပြင်းပြစွာဆူတောင်းဖို့ရန်အတွက်ဖခင်သခင်အလိုရှိရယ်။ဘာလို့ဆိုဖခင်ကတင်ပြင်းပြတဲ့ဆန္ဒမရှိရင် तू ပေးလို့မရဘူးဖြစ်တယ်။ဖခင်ကတင်ပြင်းပြတဲ့ဆန္ဒကိုအမြဲတမ်းကြည်နေတာဖြစ်တယ်။မင်းတင်ဘာအတွက်ပြင်းပြလဲ။အချို့လူတွေကဖုန်းကြည့်နေလို့ရရင်ပြီးတော့အဲ့ဒါသူတို့ရဲ့အများဆုံးဆန္ဒမှုဖြစ်တယ်။အချို့လူတွေကနေ့စဉ်စားလို့ရရင်ပြီးတော့သူများအိမ်မှာကတ်နေနေရပါစေ။ကိစ္စမရှိဘူးအဲ့ဒါတို့ရဲ့ပြင်းပြမှုဖြစ်တယ်အဲ့ဒါဆိုအဲ့ဒီပြင်းပြမှုအတိုင်းသင်ရရှိမှာပါဒါမှမဟုတ်သင်ရဲ့ပြင်းပြမှုကိုပြောင်းလိုက်မယ်သင်ရဲ့ပြင်းပြမှုကအစဉ်ပြေုံမဲမဟုတ်ဘူးကိုတော့ပြန်လဲပြီးသူများကိုကောင်းချီးဖြစ်စေတဲ့ဘဝကိုကျွန်တော်သွားချင်တယ်သင်တကယ်ပြင်းပြမှုရှိတဲ့အရာကိုဘုရားခင်ကပေးခြင်းနဲ့ဘုရားခင်ဖြစ်တယ်အဲ့ဒါအမြဲတမ်းစောင့်နေဘုရားခင်ကသင်ဘလောက်ထိပြင်းပြလဲဆိုတဲ့အရာကိုကြည်နေတာဖြစ်တယ်အဲ့ဒီပြင်းပြမှုကိုစုတောင်းခြင်းနဲ့ပေါ်ထုတ်ဖို့ရန်အတွက်ဘုရားခင်ကအလိုရှိတယ်ကျန်းစာထဲမှာအမျိုးသမီးတယောက်12နှစ်ပတ်လုံးသွေးသွန်တာဆွဲတယ်။သူ့နာယောဂကြောင့်သူကမကြမ်းမာနိုင်တော့တဲ့အခြေအနေဖြစ်နေတယ်။ဆေးသမားတွေအားလုံးကလည်းသူ့ကိုလက်လျှော့လိုက်ပြီ။တိမ်မယ်လို့ပဲသူ့ကိုသူထင်တော့တဲ့အခြေအနေမှာသတင်းတစ်ခုကြားတယ်။ယေရှုခရစ်တော်ဆိုတဲ့ဘုရားကသူ့မျိုးကိုလာမယ်။ဒီလမ်းမှာဖြတ်သွားမယ်လို့ကြားတဲ့အတွက်သူကဘာလို့ဖို့ဆုံးဖြတ်လဲဆိုတော့အဲ့ဒီယေရှုရဲ့ဘဘွားကိုငါတို့မယ်။သူ့ရဲ့ပြင်းပြမှုဖြစ်တယ်။အဲ့ဒီယေရှုရဲ့ဘဘွားကိုငါတို့ရင်ငါကျမ်းမာမှာပဲဆိုရဲစိတ်နဲ့သူကယေရှုစီကိုတိုးဝင်ပြီးတော့ယေရှုရဲ့ဘဘွားကိုလူအုပ်ကြီးကြားထဲမှာမရမကဒူးထောက်ပြီးတော့တိုးလိုက်တယ်သူအဲ့ဒီချိန်မှာသူခန္ဓာကိုယ်ထဲမှာကျမ်းမာခြင်းတကူရသွားတယ်ဒါပေမဲ့တကယ်တော့ဒီအမျိုးသမီးကလူအုပ်ကြီးကြားထဲကိုဝင်လို့မရတဲ့အမျိုးသမီးတယောက်ဖြစ်တယ်တကယ်တော့သူကယေရှုရဲ့ဘဘွားကိုတိုးခွင့်မရှိတဲ့လူတယောက်ဖြစ်တယ်အလိုလေဆိုတော့အဲ့ဒီကိမဒီလိုမျိုးသွေးသွန်တာဆွဲတဲ့လူတွေကယွန်စရာကောင်းတယ်လို့လူတွေကသတ်မှတ်ထားတယ်အဲ့ဒီခေတ်ကအဲ့ဒီအတွက်လူအုပ်ကြားထဲမှာ तू ကဝင်လို့မရဘူးဒါပေမဲ့တန့်ရှင်းတဲ့လူကိုထိလို့မရဘူးတန့်ရှင်းတဲ့သူပစ္စည်းတွေကိုလည်း तू မှထိပိုင်ခွင့်မရှိဘူးတနည်းအားဖြင့်ပြောမယ်ဆို तू ကပြည့်ညက်တွေကိုဖောက်တာပဲဒါပေမဲ့သူ့ရဲ့ပြင်းပြတဲ့စိတ်ကိုဖယားခင်ကမြင်တယ်ပြင်းပြတဲ့စိတ်ကျမတို့မှာတကယ်ရှိလာရင်လေလုံးတက်နဲ့မလုံးတက်မှုဆိုတဲ့အရာတွေကျမတို့တကယ်မစင်စားတော့ကျမတို့မှာပြင်းပြတဲ့စိတ်တကယ်ဖြစ်လာပြီဆိုလို့ရှိရင်ဈားထဲမှာဖယားနဲ့ကျမတို့ဈားထဲမှာစီးတားထားတဲ့အရာအားလုံးကိုကျမတို့ကကြော်ပလိုက်တာဖြစ်တယ်အာမင်ဖယားနဲ့သူနဲ့ဈားထဲမှာစီးတားထားတဲ့ပြည့်ညက်ချက်တွေအားလုံးကိုလည်းသူထိုးပေါက်ပြီးတော့ဝင်လာလိုက်တယ်ဟာလေလုယာဒီနေ့တချို့လူတွေကပြောတယ်ဖယားမျက်မှောက်တော့ကျွန်တော်မခံစားရဘူးဘယ်ခံစားမလဲတက်တဲ့မှာပြင်းပြတဲ့ဆန္ဒမှမရှိတာ
တကယ်သာသင်ပြင်းပြတဲ့ဆန္ဒရှိတယ်ဆိုရင်ဘလို့အစည်းသားပဲရှိရှိဘေးကလူကသင်ကိုအနောက်ရှက်ပေးနေနေ music ကပဲအနောက်ရှက်ပေးပေးလူတွေကပဲသင်ကိုရီမောရီမောဘလို့အခြေအနေမှာပဲဖြစ်ဖြစ်သင်ဘုရားခင်ထံကိုရအောင်တိုးဝင်မှာဖြစ်တယ်ဘာဖြစ်လို့လဲဆိုသင်ကအထဲထဲမှာပြင်းပြနေလို့ဖြစ်တယ် hallelujah ဒီနေ့အဲ့ဒီပြင်းပြမှုကျွန်တော်အထဲမှာရှိရလားဒီနေ့အရေးကြီးတဲ့အရာဖယားကင်တံကိုကျမတို့တိုးဝင်မို့ဖယားကင်နဲ့ကျမတို့တွေ့နိုင်မို့အတွက်ကပြင်းပြမှုမရှိဘူးဆိုရင်အကြောင်းပြချက်တင်နေပဲကျမတို့ကနောက်ပြန်ပြန်စုံနေတာဖြစ်တယ်ဘယ်ကလူပြောပါငါဖယားနဲ့တွေ့ဖို့တော့အကြောင်းပြချက်မရှိတော့ဘူးလို့ပြောပါငါမှပြင်းပြတဲ့စိတ်ရှိတယ်လို့ဟာလေလုယာဒီနေ့ကျမတို့ဒီခေတ်ကြီးမှာပြင်းပြတဲ့စိတ်နဲ့ပတ်သက်ပြီးတော့လူတွေကဖယားနဲ့ပတ်သက်တာဒီမှာမထားတော့လောကနဲ့ပတ်သက်တဲ့အရာတွေမှာပဲပြင်းပြတဲ့အရာတွေကိုထားတယ်အဲ့တော့ဘာဖြစ်လဲအဲ့ဒီနေရာဒီမှာပဲအောင်မြင်ကြတယ်ချို့လူတွေအချစ်ရေးမှသာအောင်မြင်ပါတယ်အဲ့ဘုရားတခင်နဲ့ပဲအဆင်မပြေတာဟုတ်လားအချို့တွေငွေချေးမှအရအောင်မြင်ပါတယ်ဒါပေမဲ့ဘုရားတခင်နဲ့ပဲအဆင်မပြေတာဟဲ့ဒီကျွန်တော်တို့ပြင်းပြတဲ့စိတ်ကဘုရားတခင်နဲ့ဘုရားတခင်အပေါ်မှာရှိရမှာဖြစ်တယ်ဘာကြောင့်မလဲဆိုဘုရားနဲ့ပတ်သက်ပြီးသင်တဲ့ကျမဟာပြင်းပြတယ်ဆိုရင်ဒီအမျိုးသမီးလိုပဲယေရှုစီကိုသူရအောင်တိုးဝင်နေယေရှုကိုသူထိလိုက်တဲ့အခါမှာသူရဲ့ပြင်းပြမှုကယေရှုကိုထိဖို့ဖြစ်တယ်ယေရှုကိုသူထိလိုက်တဲ့အခါမှာသူခန္ဓာကိုယ်မှာလိုအပ်နေတဲ့အရာကပြည့်စုံသွားတာဖြစ်တယ်အာမင်ဒီနေ့ tomorrow ဟာယေရှုနဲ့ထိလို့ရှိရင်သင်ရဲ့အခြားသောကံနာတွေအားလုံးဟာပြည့်စုံလာမှာဖြစ်တယ်အဲ့တော့အဓိကပြင်းပြရမယ့်အရာကဘုရားနဲ့တွေးနိုင်မို့ဖယားကိုထိနိုင်မို့ဖယားကိုအနီးကနေခွင့်ရဖို့အဲ့တော့တို့ကျမတို့ကပြင်းပြရမှာဖြစ်တယ်ဟာလေလုယာပြောပါငါဖယားနဲ့ပတ်သက်ပြီးပြင်းပြတယ်ဟာလေလုယာအဲ့ဒီတို့ဖယားနဲ့နေကဖို့ရန်အတွက်ဘောင်းနေအားလုံးကိုချိုးဖျက်ပြီးတော့ကျမတို့လာဖို့ရန်အတွက်လိုတယ်အာမင်ဖယားနဲ့ထိတွေ့ဖို့ရန်အတွက်အချို့သောမီတင်တွေဖျက်ဖို့လိုတယ်တခါလေးမှာထဲကြောင့်တက်မဲ့နေ့မှာပဲချိန်ထားမိသားရှိနေတယ်။တငယ်ချင်းနဲ့ရွာတငယ်ချင်းနဲ့ဖြစ်ကောင်းဖြစ်မယ်။ဟောမမဟုတ်ရင်ကိစ္စတစ်ခုခုချိန်ထားတာဖြစ်ကောင်းဖြစ်မယ်။ဖခင်နဲ့တွေ့ဖို့အတွက်သင်ဟာပြင်းပြရဲဆိုရင်အချို့အရာတွေကိုသင်ဖြတ်ဖို့ရန်အတွက်လိုတယ်။ဟာလေလုယာ။ဟာမွေအဲ့ဒီနေ့မှာမှ shopping ထွက်စရာအကြောင်းတွေရှိနေတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်။အမွေတငယ်ချင်းတွေနဲ့စုပြီးမုတ်စားစရာအကြောင်းရှိနေတာလည်းဖြစ်ကောင်းဖြစ်မယ်။ရုပ်ရှင်သွားကြည့်စရာအကြောင်းရှိနေတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်။အမေအဲ့ဒီအရာတွေအားလုံးကိုချိုးဖျက်ပြီးတော့ဖယားတခင်ထံသင်တို့ဝင်ဖို့ရန်အတွက်လိုတယ်။သင်သာတကယ်ပြင်းထန်တဲ့နှလုံးသားဖယားနဲ့ပတ်သက်ပြီးရှိမယ်ဆိုရင်သင်ရဲ့ပြင်းထန်တဲ့စုတောင်းဟာသင်ရဲ့ဘဝထဲမှာပြည့်ကိုပြည့်စုံလာမှာဖြစ်တယ်။ပြဿနာကကျမတို့ဟာအဲ့ဒါလောက်မပြင်းပြတာဖြစ်တယ်။ဒီကဲကလူတွေက mediocrity ဆိုတဲ့ဂျာနေတဝါဖြစ်လာတယ်။ဂျာနေတဝါဆိုတော့သိလား။ပူလဲမပူ၊အေးလဲမအေး။ဆိုးလားဆိုတော့လည်းမဆိုးဘူး။ဒါပေမဲ့ဖယားနေပတ်သက်ပြီး fire ဖြစ်လာဆိုတော့လည်း မဖြစ်ပြန်ဘူး။ဟုတ်လား။အဲ့တော့ mediocrity ဆိုတာဘာလဲ။ဂျာနေတဝါ။ကျန်းစာတွေမှာပြောတယ်။အေးလဲမအေးဘူး၊ပူလဲမပူဘူးဆိုတော့ဗစက်ထဲကနေဖယားကထွေးထုတ်မယ်တဲ့။ဟုတ်လား။နှွေးရုံအသက်သားတွေမှာကျမတို့သွားလို့မရဘူး။အဲ့တော့ကျမတို့ကိုဖယားတခင်ကလက်မခံဘူးဖြစ်တယ်အဲ့လိုမျိုးဖယားတခင်နဲ့ပတ်သက်ပြီးတော့ကျမတို့ဟာပြင်းပြနေဖို့ရန်အတွက်လိုအပ်တယ်ဖယားမျက်မှောက်တော်နဲ့ပတ်သက်ပြီးပြင်းပြနေဖို့လိုတယ်ဖယားပေးမဲ့ကောင်းချီးတွေနဲ့ပတ်သက်ပြီးပြင်းပြနေဖို့လိုတယ်ဖယားကကျွန်တော်ကိုအသုံးပြုပါဆိုပြီးပြင်းပြနေဖို့ရန်အတွက်လိုတယ်ဟာမေကြားထဲမှာကျမတို့သွားရင်ဖယားတခင်ကသင်ကိုမပြင်းပြဘူးလို့မြင်တဲ့အတွက်ကောင်းကြီးပေးမှာမဟုတ်ဘူးမပြင်းပြဘူးလို့မြင်တဲ့အတွက်ကြောင့်မို့လို့အတွေ့ခံမှာမဟုတ်ဘူးသင်ဆန္ဒမရှိဘူးလို့မြင်တဲ့အတွက်ကြောင့်ပေးမှာမဟုတ်ဘူးသင်တကယ်ပြင်းပြကြောင်းတသက်ရှိဖို့ရန်အတွက်လိုအပ်တယ်ပြောပါဦးအဲ့ဒီတသက်ကဆူတောင်းခြင်းပဲလို့ဘေးကလို့ပြောပါအာမင်အဲ့ဒီအမျိုးသမီးကယေရှုကလူအုပ်ကြီးကြားထဲမှာသူ့ကိုထိတဲ့လူတွေအများကြီးသူကတော့တဲ့လူတွေအများကြီးပဲဒါပေမဲ့အဲ့ဒီလူတွေကယေရှုရဲ့တကိုးကိုမခံစားရဘူးဖြစ်တယ်ဒီအမျိုးသမီးတွေးတွန်းတာဆွဲတဲ့အမျိုးသမီးကပဲတကိုးကိုခံစားရတယ်ဘာကြောင့်မို့လို့လဲဆိုတော့သူကပြင်းပြတဲ့ဆန္ဒရှိလို့ဖြစ်တယ်ဟေးကျွန်မပြောပြမယ်သင်ဟာပြင်းပြတဲ့ဆန္ဒရှိရင်ဖခင်ရဲ့တကိုးကိုသင်ကဆွဲယူနိုင်တာဖြစ်တယ်မပြင်းပ
ြတဲ့လူကဘယ်တော့မှဖယားတကယ်ဒီနေရာမှာရက်နေရင်တောင်မှသူကောင်းကြီးခံစားရမှာမဟုတ်ဖယားတကယ်ကောင်းကြီးတွေဖယားတကယ်ရဲ့တိုးထီးခြင်းတွေဖယားတကယ်ကောင်းကြီးမင်္ဂလာတွေကဘယ်သူတွေစီပဲလာလဲဆိုတော့တကယ်ပြင်းထန်တဲ့နှလုံးသားတွေလာတဲ့သူတွေစီကိုပဲရောက်တာဖြစ်တယ်ကြည့်ပါယေရှုဒါကြောင့်တပည့်တွေကပြောတယ်ကိုတော်ကပြောတယ်လေငါ့ကိုဘယ်သူတိုးလဲလို့မေးတဲ့အခါတပည့်တွေကပြောတယ်ကိုတော်တွေကိုတော်တိုးတဲ့လူတွေအများကြီးပဲတဲ့မှန်နေအများကြီးတိုးတာပဲဒါပေမဲ့တကိုးတော်သူတို့အပေါ်မှာမစီစဉ်မှုဖြစ်တယ်ဘယ်သူအပေါ်မှာပဲစီစဉ်လဲဆိုတော့ပြင်းပြတဲ့နှလုံးသားနဲ့လာတဲ့သူအပေါ်မှာပဲစီစဉ်တာဖြစ်တယ်အာမင်ပြင်းပြတဲ့နှလုံးသားရှိပါတယ်တဲ့ပါကျမ်းစာထဲမှာယာကုပ်ဆိုတဲ့သူကဖခင်တခင်နဲ့ပြင်းထန်စွာဆုတောင်းခဲ့တဲ့လူတယောက်ဖြစ်တယ်ဟာနာကဖခင်တခင်ထံမှာပြင်းထန်စွာဆုတောင်းတယ်ကျမ်းစာထဲမှာဆုတောင်းခြင်းမှာတာမန်ဆုတောင်းတာမဟုတ်အဲ့ဒီပုံကိုယ်တွေထဲမှာဟာနာပါတယ်ယာကုပ်ပါတယ်ယာကုပ်ကဖခင်နဲ့နှစ်ပန်းလုံးနဲ့သူဖြစ်တယ်ကျမတို့ကဘာဦးကျမ်းခန်းကြီး32မှာယာကုပ်နဲ့ဖခင်တခင်နဲ့နှစ်ပန်းလုံးနဲ့အကြောင်းကိုကျမတို့ဖတ်ရတယ်သူကပြင်းထန်စွာဘုရားခင်ထံမှာဆူတောင်းလေ။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဦးလေးကအနောက်ကလိုက်လာတယ်။အရှိကနေသူ့အကိုကလည်းသူ့ကိုတပ်ဖို့ရန်အတွက်ကြိုးဆိုဖို့လိုက်လာတယ်။အဲ့တော့ဂျားထဲမှာသူကဂျောင်ပိတ်မိနေပြီဖြစ်တယ်။အဲ့လိုမျိုးအခြေအနေမျိုးသူ့ဘဝမှာဆုံးရှုံးတော့မယ့်အခြေအနေမျိုးအချို့သောသူတွေကလည်းရှိမှအဲ့လိုမျိုးအခြေအနေမှာခံစားရတယ်။ငါဆုံးမဆုံးရှုံးတော့မလား။ငါကြမကြရှုံးတော့မလား။ငါရဲ့အခြေအနေဒီလောက်ပဲလားငါဂျောင်ပိတ်မိနေပြီလားမလေးရှားမှာတတိယနိုင်ငံလဲသွားလို့မရမြန်မာပြန်ဖို့လဲမြန်မာနိုင်ငံပြန်ဖို့လဲအဆင်မပြေနော်မြန်မာနိုင်ငံမှာလဲအကုန်ရောင်းပြီးထွက်လာတာဟုတ်လားဟိုမှာလဲအမျိုးတွေကပြောတယ်တတိယနိုင်ငံမဲသွားပါလုံးဝပြန်မလာပါနဲ့မမြင်ချင်ဘူးလို့ပြောထားတယ်ဟုတ်လားအဲ့တော့ငါဂျောင်ပိတ်မိနေပြီမလေးရှားမှာအဆင်မပြေခြင်းနေနဲ့ကြုံတွေ့ရတဲ့အချိန်ဟာမိတ်ဆွေကိုကျွန်မပြောချင်တယ်အားငယ်ရမှာမဟုတ်ဘူးဖြစ်တယ်ဘုရားကမိတ်ဆွေကိုဂျောင်ပိတ်တာအကြောင်းရှိတယ်မေဆွေကိုဖျားကင်ကကြီးမားတဲ့ကောင်းကြီးပေးချင်လို့ဖြစ်တယ်။ပြောပါအောင်ဂျောင်ပိတ်မိခြင်းကကြီးမားတဲ့ကောင်းကြီးမင်္ဂလာဖျားပေးချင်လို့ဖြစ်တယ်။ဘယ်တော့မှမမေ့ပါနဲ့။ဖျားကင်သင်ရဲ့ဘဝအတ္တတာမှာကြံစီသည်များအလုံးဟာသင်ကောင်းမှုရန်အတွက်ကြံစီနေတာဖြစ်တယ်။အာမင်။အာမင်အဲ့ဒီကြံစီခြင်းထဲမှာဒီတိုင်းနေဖို့ဖျားအလိုမရှိဘူး။ပြင်းထန်တဲ့နှလုံးသားနဲ့ဆုတောင်းဖို့ဖျားအလိုရှိတာဖြစ်တယ်။ဟာလေလုယာ။ကြာနေတဲ့တော်မလို့ပါနဲ့မီဒီယိုဂရတီတမမဖြစ်ပါစေနဲ့အာမင်တကယ်ကိုတောက်လောင်တဲ့နှလုံးသားနဲ့ရှေ့ဆက်တိုးဖို့ရန်အတွက်ဖခင်အလိုရှိရဲ့အဲ့တော့ယာကုပ်လည်းဒီအတိုင်းပဲဂျောင်ပိတ်မိနေတယ်ဘာမှသူ့ရဲ့ဘဝတသားထဲမှာမျောလင့်ခြင်းမရှိတော့တဲ့အချိန်မှာသူဖခင်တခင်နဲ့နှပန်းလုံးဖို့ရန်အတွက်ဆုံးဖြတ်တယ်အဲ့နဲ့သူ့ရဲ့မိမတဲ့ကလေးနဲ့နော်ကျွန်းလေးကိုထားခဲ့ပြီးတော့ချောင်းတစ်ဖက်ကိုသူကူးသွားတယ်ကူးသွားပြီးတော့အဲ့ဒီနေရာမှာတညလုံးလူတယောက်နဲ့သူနှပန်းလုံးတယ်အဲ့ဒီလူနဲ့သူနှပန်းလုံးတဲ့အခါမှာနောက်ဆုံးယာကုပ်ကိုမနိုင်တော့တဲ့အတွက်ကြောင့်မလို့အဲ့ဒီလူကဘာလုပ်ရလဲဆိုလို့ရှိရင်သူ့ရဲ့ပေါင်ခြံကိုချိုးလိုက်ရတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ယာကုပ်ကအဲ့ဒါလောက်ထိပြင်းထန်တာဖြစ်တယ်ဖယားတော်မှမနိုင်ဘူးသူဒါကြောင့်မို့လဲပြောထားတယ်စံစာထဲမှာဘာဖြစ်လဲဖယားကို၎င်းလူကို၎င်းနိုင်နေပြီသူ့ရဲ့ပြင်းထန်မှုအဲ့လောက်ထိဖြစ်တယ်ဒါနဲ့မရရင်မဖြစ်ဘူးယာကုပ်ပြောတဲ့စကားကကိုရောကျွန်တော်ကိုကောင်းကြီးမပေးရင်မလွတ်ဘူးတဲ့ဟေးကျွန်တော်တို့အဲ့လိုမျိုးပြင်းထန်မှုမျိုးရှိဖို့လိုအပ်တယ်ဟာလေလုယာကိုရောကျွန်တော်ကိုကောင်းကြီးမပေးရင်ကျွန်တော်မလွတ်ဘူးကိုရောကကျွန်တော်သိမ့်ပိုက်ထားမယ်ကိုရောရှေးမမှာကျွန်တော်ဆုတောင်းနေမယ်ကိုရောရှေးမမှာကျွန်တော်တိုးဝင်နေမယ်ကိုရောကလက်မလွတ်ဘူးဖြစ်တယ်ကိုရောကျွန်တော်ကိုကောင်းကြီးပေးပါအဲ့လိုဒီပြင်းထန်မှုရန်အတွက်လိုအပ်တယ်အဲ့ဒီယာကုပ်ကကြည်မာတဲ့ပြင်းထန်မှုနဲ့ဖယားကိုဖတ်ထားတယ်။နှစ်ပတ်လုံးနေစွာတည်တဲ့အတိုင်းပဲသင်ချက်စွာဖတ်ထားတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်နောက်ဆုံးမှာမိုးလေးလင်းကနေပြီးဖြစ်တဲ့အတွက်ဖယားတခင်ကဘာလုပ်ရလဲဆိုရင်သူ့ရဲ့ပေါင်ခြံကိုချိုးလိုက်တယ်။ဒီနေရာမှာဝိညာဉ်ရေးမှာအတိတ်ပဲရှိတာဖြစ်တယ်။ဒါကပြင်းထန်တဲ့နှလုံးသားနဲ့ဖယားတခင်ထံမှာတိုးဝင်မယ်ဆိုရင်ဖယားတခင်ကဘာလုပ်ပေးမလဲဆိုသင်ကိုပြုပြင်ပေးမှာဖြစ်တယ်။ဖယားကကောင်းကြီးပေးဖို့အတွက်အရင်ဆုံးတင့်ကိုချိုးဖဲ့ရတယ်။အပင်တပင်ကိုကြီးစေခြင်းရဲ့အဲ့ဒီအပင်တပင်ကိုခိုင်းနေညှက်ပေးရတယ်။အထင်းမှာရှိနေတဲ့ပိုးကောင်တွေကိုဖယ်ပေးရတယ်။တုတ်တင်ပယ်ရှင်းပေးရတယ်။ဒါမှပဲပို့ပြီးတော့အပင်ကမြန်မြန်ရှင်သန်အောင်လို့ဖြစ်တယ်။အဲ့ဒီခိုင်းတွေကိုညှက်ပေးခြင်းကအဲ့ဒီအပင်ကိုသေသွားစေခြင်းလို့မဟုတ်ဘူး။ပို့ပြီးရှင်သန်နိုင်အောင်လို့ဖြစ်တယ်။တာ၍မြင့်မားစွာရှင်နိုင်အောင်လို့ခိုင်းဖြတ်ပေးရတယ်။ဒီလိုပဲယာကုပ်ရဲ့အသက်တာမှာလေပေါင်ချံကိုချိုးတယ်ဆိုတာကဘာလဲသူ့ရဲ့အားနေခြင်းတွေအားလုံးကိုသူ့ရဲ့အသက်တာတဲ့ကနေဖယ်ရှားပေးတာဖြစ်တယ်။ဘုရားကသူ့ကိုချိုးဖယ်လိုက်တယ်။ဒီနေ့သင်ဟာပြင်းထန်စွာမဆုတောင်းဘူးဆိုရင်ဘုရားကချိုးဖယ်ပေးလို့မရ
ရာကုပ်ကဖျားတခင်နဲ့ပြင်းထန်စွာနှစ်ပန်းလုံးတဲ့အချိန်မှာပဲဖျားကသူ့ကိုချိုးဖဲ့တာဖြစ်တယ်။ဘာဖြစ်လို့လဲသိလား။ကျမတို့ကပြင်းထန်မှုမရှိဘူးဆိုဖျားတခင်ကျမတို့ကိုချိုးဖဲ့လို့မရ။ဘာလို့လဲဆိုတော့ကျမတို့ကဖျားနဲ့အနီးကပ်မရှိတဲ့အတွက်ကြောင့်ဖြစ်တယ်။ရာကုပ်ကဘာဖြစ်လို့သူ့ကိုဖျားကချိုးဖဲ့လို့ရလဲဆိုဖျားနဲ့အနီးကပ်ရှိတဲ့အချိန်မို့လို့။အာမင်။အချို့လူတွေကဖျားတခင်နဲ့မိုင်းတပေါင်းလောက်မှရှိနေတာ။ဖျားတခင်လိုင်းအောင်သူကပြေးနေတာ။ပြီးတော့ဘာဖြစ်လဲ။ဖျားတခင်ကျွန်တော်ပြုတ်ပြင်ပေးပါ။ဖျားတခင်ကျွန်တော်ကိုရောဖြစ်စေခြင်းနဲ့အတိုင်းဖြစ်ခြင်းနဲ့ဘယ်တော့မှမဖြစ်ဘူးစိတ်ချ။ဘာဖြစ်လို့လဲ။သင်တကယ်ပြင်းထန်တဲ့နှလုံးသားမရှိလို့ဖြစ်တယ်။ကိုရောကိုလိုချင်တဲ့နှလုံးသားပြင်းထန်တဲ့နှလုံးသားရှိဖို့ရန်အတွက်လိုအပ်တယ်။ပြင်းပြတဲ့စိတ်ရှိဖို့ရန်အတွက်လိုအပ်တယ်။အဲ့လိုမျိုးပြင်းပြတဲ့စိတ်ရှိမှပဲဖျားကသင်အနီးကိုလာလို့ရမှာ။သင်ကလည်းဖျားထန်လှမ်းလာလေလေ။ဖျားကလည်းသင်ထန်လှမ်းလာလေလေဖြစ်တယ်။အနီးကရှိမှပဲပြုတ်ပြင်ပေးလို့ရတာ။ဒီလိုပဲဖျားတခင်နဲ့သင်နဲ့အဝေးကြီးမှရှိနေပြီ။ဖျားတခင်သင်ကိုပြုတ်ပြင်ပေးလို့မရဘူးဖြစ်တယ်။တကယ်ပြင်းပြတဲ့နှလုံးသားနဲ့ဖျားတခင်သင်တိုးဝင်ပြီ။ဖျားနဲ့နီးကပ်မှဖျားကသင်ကိုပြုတ်ပြင်ပေးလို့ရတာဖြစ်တယ်။ hallelujah ဒီနေ့မှဖျားတခင်ပြုတ်ပြင်ပေးတာဘယ်နှယောက်ခံချင်လဲ။အမေဖျားပြုတ်ပြင်ပေးတာသင်ကောင်းမွန်ရန်အတွက်ဖြစ်တယ်။ဒီဘဝထက်တာပြင်းမြင့်မာတဲ့ဘဝကိုသင်ကိုရောက်စေချင်လို့ဖြစ်တယ်။လူလိန်ဆိုတဲ့ယာကုပ်ဘဝကနေပြီးတော့မင်းသားဆိုတဲ့ဘဝကိုဖျားကပို့ပေးချင်လို့ဖြစ်တယ်။အမေအဲ့ဒါအနီးကပ်ကိုလာဖို့လိုတယ်။အနီးကပ်ကိုဘသူတွေကပဲလာလဲဆိုပြင်းပြတဲ့နှလုံးသားရှိတဲ့သူတွေကပဲလာတယ်။ချားနေတဲ့တဝါတွေကမလာဘူးဖြစ်တယ်။တကယ်ပြင်းပြတဲ့နှလုံးသားရှိတဲ့သူတွေကပဲလာတယ်။ပြောပါဦးငါပြင်းပြတဲ့နှလုံးသားရှိတဲ့သူဖြစ်တယ်။ပြင်းပြတဲ့ဆုတောင်းချက်ရှိတဲ့သူဖြစ်တယ်။အာမင်။ဟာလေလုယာ။ကျမအမြင်ဆုံးဖြစ်တယ်။လုံရင်တော့တကယ်လုံမယ်။မလုံရင်လည်းလုံးဝမလုံ။ဘာဖြစ်လို့ဆိုစန်းစာနဲ့ညီတယ်။အဲ့ဒါအေးအေးပူရင်ပူဟုတ်လား။အေးရင်လည်းလုံးဝအေးမှာ။ကျမကပူပြီဆိုရင်လည်းတကယ်ပူတယ်။ဟာလေလုယာ။အော်ကျမစိတ်ပါတယ်လို့လို့မပါတယ်လို့လို့နော်အစဉ်ပြေလားမပြေလားမသိဘူး။အဲ့လိုမျိုးကျမမဟုတ်တာ။ဖယားတခင်သဘောကြအောင်။ဖယားတခင်ပြောတယ်စိတ်နှလုံးအကျွမ်းမဲ့နဲ့လို့တောင်သဘောကြတာဖြစ်တယ်။အာမင်။ကျမတို့တက်တာမှာဖခင်တခင်နဲ့ပတ်သက်ပြင်းပြတဲ့နှလုံးသားရှိမှဖခင်ပြုတ်ပြင်ပေးလို့ရတယ်။ပြီးတော့ဖခင်ကလေတကယ်ပြင်းပြတဲ့နှလုံးသားမရှိဘူးဆိုရင်ပြုတ်မပြုတ်ပြင်ပေးဘာဖြစ်လို့လဲဆိုတော့ဖခင်ကသိရနာမှာစိုးလို့ယာကုပ်ကလေပေါင်ချံကြိုးတောင်မှအာလို့អော်တယ်လို့ចန်းစာထဲမှာမရေးထားဘူး။ဟုတ်လား?ဝင်နေလိုက်တာငါထုံနေထုံနေဖြစ်သွားပြီ။ तू ပြန်ထလာတကယ်ထုံနေသွားတာနော်။ဒါပေမဲ့ तू အဲ့ဒီအရာတွက်ဝမ်းမနေဘူး तू ။အဲ့ဒီအရာတွင်ငါနောင်တရရတယ်မင်းညဖခင်နဲ့နဗန်းလုံးမိတာငါမင်းညဆူတောင်းစည်းဝေးလာမိတာငါနောင်တရလိုက်တာငါအာရီတော်တော်ညောင်းသွားတယ်ဟုတ်လားငါမင်းညဆူတောင်းစည်းဝေးလာတာကွာငါ့ကိုဘုရားကပြုတ်ပြင်မှုပြောတယ်ငါနောင်တရလိုက်တာမပြောဘူးယာကုပ်ကဘာကြောင့်မို့လို့လဲဆိုယာကုပ်ကတကယ်ကိုပြင်းပြတဲ့နှလုံးသားရှိနေလို့ဖြစ်တာတင်ကလေတကယ်ပြင်းပြတဲ့ပြင်းထန်တဲ့အခြေအနေမှာရောက်နေပြီဆိုရင်သင်ဘာပဲဖြစ်ဖြစ် surrender လုပ်ရဲတယ်။ကျမဆိုတခါတည်းမှာဖခင်နဲ့ဆုတောင်းလဲ။ကျမအဲ့ဒီဆုကိုကျမအရန်လိုချင်လွန်းလွန်းကျမဖခင်ကိုပြောတယ်။ကိုရောကျမကိုအဲ့ဒီဆုကိုပေးမယ်ဆိုရင်ကျန်တာအားလုံးကိုရောကိုပေးနိုင်တယ်။ကျမကိုကြိုက်တာတောင်းမှာကျမဖခင်သခင်ကိုပြောတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအခြေအနေကိုကျမရောက်နေလို့ဖြစ်တယ်။အဲ့ဒီဆုကိုကျမမရရင်မဖြစ်တော့ဘူးဆိုတဲ့အခြေအနေမှာကျမရောက်နေလို့ဖြစ်တယ်။ကျမအလောက်ဒီကျမရဲ့နှလုံးသားကဖခင်ရဲ့ရှေးမောင်မှာပြင်းထန်တဲ့အခြေအနေမှာရောက်နေလို့ကျမတောင်းတဲ့ဆုတောင်းချက်ကမရရင်မဖြစ်ဘူးဆိုတဲ့အခြေအနေမှာကျမရောက်နေလို့ဖြစ်တယ်။ကိုရောကျွန်တော်ကိုကောင်းချီးပေးမယ်ဆိုရင်ကြိုက်တာကိုကိုရောချိုးဖဲပါ။ကျွန်တော်မနှမျောဘူး။အာမင်။ဟဲ့တင်ပြင်းထန်တဲ့နှလုံးသားမရှိဘူးဆိုရင်လေဖခင်ကတင့်ကိုမချိုးဖဲ့ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖခင်တည့်တင့်မခံနိုင်ဘူးဆိုတာဖခင်သခင်တည့်တယ်။ဖခင်ကမခံနိုင်တဲ့စုံစမ်းခြင်းမျိုးအဖိုးခါမျိုးကိုဘယ်တော့မှကျွန်တော်တို့စီကမတောင်းဘူး။တင့်ခံနိုင်တဲ့လောက်ပဲဖခင်သခင်တောင်းတာဖြစ်တယ်။ဖခင်တင့်တင့်စီကနေအဖိုးခါတောင်းတာများလေလေကျွန်တော်ပြောမယ်လို့ပဲချက်ဖခင်တင့်တင့်စီကအဖိုးခါတောင်းတာများလေလေဖခင်ပြန်ပေးမဲ့အစကများလေလေပဲဖြစ်တယ်။အချို့ပြောရင်ငါစီကဖခင်ခင်ဘာမှမတောင်းသေးဘူးပြောလိုက်တာဆရာမဆာရာတို့စီကတော့ဖခင်တော်တောင်းသွားပြီနော်အမေငါတို့စီကဘာမှမတောင်းသေးဘူးကျေးဇူးတော်ပဲပြောလိုက်တာမပြောပါနဲ့အဲ့ဒါမိတ်ဆွေကိုဖခင်ခင်ဘာမှမတောင်းဆိုသေးဘူးဆိုတာဖခင်ခင်တဲ့အခြေအနေကိုသိတယ်တောင်းလိုက်လို့ရှိရင်ခရစ်ယာန်တော်မလုပ်တော့ဘူးဆိုတာဖခင်ခင်သိလို့ဖြစ်တယ်ဖခင်ကြောင့်မပေါ်လာဖို့မပြောနဲ့ဟုတ်လားအချို့တွေအဲ့လိုဘိုးခါများတောင်းရင်တောင်းပြီဖခင်ခင်တော့မလိုက်တော့ဘူးဆိုတာဖခင်ခင်သိလို့ဖြစ်တယ်ပ
ပြင်းပြတဲ့နှလုံးသားမရှိသေးဘူးဆိုတာဘုရားသခင်သိလို့ဖြစ်တယ်။ဘုရားသခင်တဲ့အချိန်မှာတကယ်ပြင်းပြတဲ့ဆန္ဒရှိတယ်ဆိုတာကိုမြင်ပြီးဆိုရင်တဲ့အဲ့ဒီစုံနဲ့ပတ်သက်ပြီးတကယ်ကိုပြင်းပြတဲ့နှလုံးသားရှိပြီးဆိုတာဘုရားသခင်မြင်နေဆိုရင်တဲ့စီမှာစပြီးတော့ဘုရားသခင်လိုချင်တဲ့အရာတွေကိုဘုရားသခင်တောင်းတော့မှာဖြစ်တယ်။အာမင်ဘုရားကလိုချင်တဲ့အရာတွေကတင့်တော့အရန်ကောင်းနေတဲ့အရာတွေမဟုတ်ပါဘူး။တင့်တော့မကောင်းတဲ့အရာတွေကိုပဲဘုရားကတောင်းတာပါ။အာမင်။ဒါပေမဲ့အဲ့ဒီအရာတွေကိုလူတွေခတ်တာကမပေးချင်ဘူးဖြစ်တယ်။အဲ့ဒီအချင်းစိုးတွေကိုကျမတို့ကဘုရားကိုမပေးချင်ဘူး။အဲ့ဒီလိုမျိုးအရာတွေကိုဘုရားကိုပေးလိုက်ရင်ဆုံးရှုံးသွားတယ်လို့ခံစားတယ်။မဟုတ်ပါဘူး။ဘုရားကတင့်စီကတောင်းတာတာ၍ပေးချင်လို့ဖြစ်တယ်။တန်ဖိုးရှိတဲ့အရာတွေနဲ့အစာထိုးပေးချင်လို့ဖြစ်တယ်။အာမင်။ဒါပေမဲ့ကျမတို့ကဘေးစုကိုမှပြင်းထန်စွာမတောင်းဘူးဖြစ်တယ်။မြန်မာနိုင်ငံပြောင်းလဲစေဖို့လေစူတောင်းတဲ့ခါတာဝန်ကြီးယုံမဲ့ပြောင်းလဲစေပါမြန်မာနိုင်ငံမပြောင်းလဲရင်လေမလီနှစ်တရာတောင်ရှိနေပြီမပြောင်းလဲတာမထူးဆန်းတော့ဘာဖြစ်လဲမပြောင်းလဲလဲနေပါစေဖို့စူတောင်းတဲ့ခါတကယ်ပြင်းထန်တဲ့နှလုံးသားနဲ့စူတောင်းမှဖရားတရားတင့်ကိုပြုတ်ပြင်ပေးလို့ရမှာဖြစ်တယ်ငါသားတကယ်မင်းပြင်းပြတဲ့စိတ်နဲ့စူတောင်းနေဆိုရင်ငါမင်းရဲ့အသက်တာတွေကနေဒီအဖိုးခါကိုငါလိုချင်တယ်တကယ်ပေးမလားတဲ့ဆူတောင်းချက်ဘလောက်ပြင်းထန်လဲဆိုတာလေ။ဘာနဲ့တိနိုင်လဲဆို။အဲ့ဒီဆူတောင်းချက်ကိုတင်တောင်းပြီးသွားတဲ့အခါဘလောက်တင်ပြောင်းလဲသွားလဲဆိုတဲ့အပေါ်မှာကြည်ရင်တိနိုင်တာဖြစ်တယ်။ကျမဆူတောင်းတယ်။တောင်းတဲ့အခါခါတိုင်းမှာဖခင်အမြဲတမ်းကျမကိုတစ်ခုတစ်ခုအမြဲတမ်းတောင်းတယ်။နှိမ်ချဖို့တောင်းတဲ့အချိန်တွေရှိတယ်။မာနမကြီးဖို့ဖခင်တောင်းတဲ့အချိန်တွေရှိတယ်။စိတ်ရှည်ဖို့ဖခင်တောင်းတဲ့အချိန်တွေရှိတယ်။အစာရှောင်ဖို့တောင်းတဲ့အချိန်တွေရှိတယ်။တခါတည်းမှာကျွန်မကိုစံစားရအများကြီးဖတ်ဖို့တောင်းဆိုတဲ့အချိန်လေးရှိတယ်။တခါတည်းမှာဖယားကင်ကအလူငွေတွေအများကြီးပေးဖို့တောင်းဆိုတဲ့အချိန်လေးရှိတယ်။အဲ့ဒီခါမှာကျွန်မတည်တယ်။ကျွန်မရည်စုကိုတောင်းတဲ့ခါဖယားကင်ကျွန်မကိုတောင်းဆိုတယ်။ဒါပေမဲ့အဲ့ဒီတောင်းဆိုတဲ့အရာကိုကျွန်မပေးတဲ့အခါဖယားကင်ကကျွန်မကိုတကယ်ပဲကျွန်မတောင်းတဲ့အရာကိုပေးလာတာဖြစ်တယ်။ဘာဖြစ်လာလဲ။ကျမကဖျားပေးတဲ့အရာကိုပဲရယုံမကောက်ကျမပါပြောင်းလဲသွားတာဖြစ်တယ်။အဲကြောင့်မို့ကျမကိုလွန်ခဲ့တဲ့10နှစ်ကျော်ကကျမကိုတီးတဲ့လူတွေကအများတန်းပြောတယ်။ဆာရာအေးလွန်ခဲ့တဲ့10နှစ်ကနင်ဒီလိုမဟုတ်ဘူးနော်။လွန်ခဲ့တဲ့10နှစ်ကမာနကြီးတယ်နော်။လွန်ခဲ့တဲ့10နှစ်ကဆက်ဆက်တိမထန်ဒေါသအရန်ကြီးတယ်နော်။လွန်ခဲ့တဲ့10နှစ်ကလူတွေကိုမချစ်တတ်ဘူး။လူတွေအသက်မစင်စားတတ်ဘူးနော်။ဒါပေမဲ့10နှစ်ကြာတော့ကျမပြောင်းလဲသွားတာဖြစ်တယ်။ဘာကြောင့်ကျမပြောင်းလဲသွားတာလဲ။ကျမဆူတောင်းတဲ့အတွက်ကြောင့်ဖြစ်တယ်။ကျမဆူတောင်းတဲ့အခါမှာတာမန်ဆူတောင်းခြင်းနဲ့ကျမတောင်းခဲ့တာမဟုတ်ဘူး။ခရိယန်ဖြစ်လို့တာဝန်ကျေယုံတောင်းခဲ့တာမဟုတ်ဘူး။ကျမပြင်းထန်တဲ့နှလုံးသားနဲ့တောင်းခဲ့လို့ဖြစ်တယ်။အဲ့ဒီဆူတွေနဲ့ပတ်သက်ပြီးမရရင်မဖြစ်ဘူးဆိုတဲ့နှလုံးသားနဲ့တောင်းခဲ့လို့ဖြစ်တယ်။အဲ့ဒီတောင်းခဲ့တဲ့အခါခါတိုင်းမှာဖခင်ကကျမကိုပြုပြင်သွားတာဖြစ်တယ်။ဒီနေ့ဖယားကမိတ်ဆွေကိုပိုကောင်းတဲ့သူဖြစ်လာအောင်ပြုပြင်ခြင်းသေးတယ်။ဒါကြောင့်ပြင်းထန်စွာဆူတောင်းပါ။ဒါကြောင့်အချို့လူတွေကပြောတယ်ခရစ်တော်ရပြီးတာနဲ့ဘာဖြစ်လို့အချို့လူတွေမပြောင်းလဲသေးတာလဲ။အရင်လိုပဲမာနကြီးနေစေပဲ။အရင်လိုပဲ negative တွေမြင်နေစေပဲ။ဘာကြောင့်မို့လို့လဲ။ခရစ်တော်ကိုရပြီးပေမဲ့ဆူမတောင်းတဲ့အတွက်ကြောင့်ဖြစ်တယ်။ခရစ်တော်ကိုရပြီးပေမဲ့လည်းဆူတောင်းတဲ့အခါမှာပြင်းထန်စွာဆူမတောင်းတဲ့အတွက်ကြောင့်ဖြစ်တယ်။ဝမ်းနေစရာသိကောင်းလေဒီနေ့ကျမတို့ပြင်းထန်စွာဘုရားရဲ့ရှေ့မှောက်မှာဆုတောင်းရမယ်အချိန်ရောက်ပြီဖြစ်တယ်။အာမင်။ပြမောင်ငါဆုတောင်းရင်စိတ်နှလုံးကျွင်းမဲ့တောင်းမယ်။အာမင်။ဘုရားကငါသူ့ကိုဘာလို့ပေးလိုက်လဲဆိုအနိုင်ပေးလိုက်တယ်။သင်ပြင်းထန်စွာတကယ်နှလုံးသားပါပြီးတော့အပေါ်ယံမဟုတ်ဘူး။တာဝန်ကျေယုံမဟုတ်ဘူး။နှလုံးသားပါပြီးတော့တောင်းမယ်ဆိုရင်ဘုရားကတင်အနိုင်ပေးမှာဖြစ်တယ်။ဘုရားကတင်ပေးခြင်းနေတာ။ဒါပေမဲ့တင်တကယ်လိုချင်လားမလိုချင်လားဆိုဘုရားတခင်စစ်နေတာဖြစ်တယ်။တင်ရဲ့ဆုတောင်းပုံကိုကြည့်ပြီးဘုရားတခင်စစ်နေတာဖြစ်တယ်။ဘုရားတခင်ကိုအားကိုးမှုကိုကြည့်ပြီးတော့ဘုရားတခင်စစ်နေတာဖြစ်တယ်။တင်ရဲ့ပြင်းထန်မှုအပေါ်မှာဘုရားတခင်တင်ကိုအနိုင်ပေးခြင်းနေ။ပြောပါဦးငါ့ရဲ့ဆုတောင်းခြင်းပြင်းထန်မှုကိုကြည့်ပြီးတော့ဘုရားတခင်အနိုင်ပေးမှာဖြစ်တယ်။ဟာလေလုယာ။ဘုရားတခင်ကလေကျမတို့ကိုကြည့်တဲ့အခါဘလောက်လှုပ်ချင်တယ်လဲဆိုတာကိုကြည်နေတာဖြစ်တယ်။ဘလောက်လိုချင်လဲဘုရားပေးချင်တာ။ဒါပေမဲ့သင်မလိုချင်တာကြီးကိုဘုရားဘာလို့ပေးမှာ။ဟုတ်လား။ကျမလွန်ခဲ့တဲ့10နှစ်မှာဘုရားပြောတယ်။ကိုရောကျမမေဂါချက်ချ်ကိုပေးပါ။ကျမဆုတောင်း။ကိုရောလူငယ်တွေအများကြီးကိုပြောင်းလဲစေပါ။ကျမဆုတောင်း။အဲ့ဒီဆုတောင်းချက်ဘုရားခင်တရက်မှာကျမကိုမေးလာတယ်။ဘလို့မေးလဲဆိုတော့ကျမတို့အသင်းတော်စပြီးကြီးလာပါတယ်။လူငယ်တွေလည်းရောက်လာပါတယ်။
မြေစေဝါသမားတွေပြောင်းလဲတဲ့လူတွေလည်းရောက်လာတယ်เนาะအမျိုးမျိုးသောလူတွေရောက်လာတယ်ပညာတတ်တဲ့သူပညာမတတ်တဲ့သူเนาะစကားပြောတတ်သူမပြောတတ်သူဟုတ်လားအချင်းကောင်းတဲ့သူမကောင်းတဲ့သူအဲ့တော့ပြောင်းလာတဲ့အခါမှာကျမလည်းပညာပေးခြင်းခံရတာဖြစ်တယ်တခါလေးမှာကျမကဘာကြောင့်တွန်းတက်လဲဆိုတော့ဘုရားသခင်ကြောင့်လည်းဖြစ်တယ်လို့အသင်းသားတွေကြောင့်လည်းပါတာဖြစ်တယ်ဟာလေလုယအဲ့တော့ဒီမှာရှိတဲ့လူတွေမဟုတ်ပါဘူးဒီမှာမရှိတော့တဲ့သူတွေပါအဲ့လကပြောတာပါ။အဲ့တော့ okay အဲ့တော့ဘာဖြစ်လဲဆိုသူတို့ကကျမကိုပညာပေးတယ်။အဲ့တော့ဘာဖြစ်လဲဆိုကျမငိုရတယ်။အခက်ခဲတွေနဲ့ကြုံရတယ်နော်။ကျမကိုအုံနောက်စားတယ်နော်။ကျမကိုအလုံးမရှိမှဆိုလို့အုံနောက်စားခွင့်ပေးတယ်နော်သူတို့က။အဲ့တော့ကျမအဲ့ဒီနဲ့ကြုံရတဲ့အခါဘုရားသခင်ကျမပြောတယ်။ကိုရောဘာဖြစ်လို့ကျမကိုဒီအခြေအနေနဲ့ကြုံတွေ့စေရတာလဲ။ကျမကဘာများကိုရောစီကတောင်းမိလို့လဲနော်။ဒီလူတွေကကျမကိုဒုက္ခပေးခွင့်ကျမကဘာလို့ကျမအသက်တာထဲမှာပေးထားရမှာလဲ။ကျမဆာရီဘုရားသခင် complain တဲ့။အဲ့ဒါဘုရားသခင်ကျမကိုဘာပြောလဲဆိုဆာရာ၏အဲ့ဒီစုတောင်းချက်ကမင်းမင်းတောင်းခဲ့တာလေ။ဟမ်ကိုတော့တခါမှကျမကိုလူတွေဒုက္ခပေးပါစေလို့ကျမမတောင်းဘူးပါဘူး။တခါမှလူတွေကကျမကိုလိန်ပါစေလို့ကျမမတောင်းဘူးပါဘူး။တခါမှကျမကိုလူတွေကအထင်သေးပါစေလို့ကျမစုမတောင်းဘူးပါဘူး။ဟမ်ဘုရားသခင်ဘာပြောလဲဆိုဟုတ်တယ်။အဲ့ဒီနေရာတွေတော့မင်းမတောင်းဘူးပဲ။မင်းတောင်းမှုတယ်လေ။ကိုတော့စိုးသွင်းတဲ့လူငယ်တွေများစွာသင်တို့ကိုပို့ပေးပါ။သင်တို့ကိုပြုပြင်ခြင်းတယ်လို့တောင်းဘူးတယ်လေ။လုံငယ်တွေကို ministry ကိုပေးပါလို့မင်းတောင်းဖူးတယ်လေလုံငယ် ministry ကိုလုပ်ရင်ဒီလိုမျိုးຢາတွေပါလာမှာပဲဖခင်တခင်ကျမကိုပြောတယ် hallelujah mega church ကိုတောင်းနေဆိုရင်ပင်မမှုတွေကပါလာမှာပဲဒါ package ဖြစ်တယ် okay အဲ့တော့ဒါတဲ့လွှဲဆောင်လို့မရတဲ့အရာဖြစ်တယ်အဲ့တော့ကျမကိုဘုရားခင်ပြောတဲ့အခါကျမအမြင်ပွင့်သွားတယ်ဒါကတည်းကကျမတို့ကလေစုတာတောင်းတာအဲ့ဒီနောက်ကနေကျမတို့ပေးရမယ့်အဖိုးခါကိုကျမတို့ကကြုံမတွက်မိဘူးဖြစ်တယ်။အဲ့တော့ကျမတို့ဟာပြင်းထန်စွာနဲ့ကျမတို့စုတောင်းတဲ့အခါမှာကျမတို့ပေးရမယ့်အဖိုးခါကိုကျမတို့ကြုံတွက်ထားဖို့ရန်အတွက်လိုအပ်တယ်။အာမင်။ဖခင်ကကျမတို့အဲ့ဒီအခါမှာကျမတို့ကိုကြည့်တယ်ဒီလူဟာဘလောက်ကြည့်ပြင်းထန်တယ်လေဆိုတော့ဘုရားကဘာကြောင့်ကြည်တာလဲဆိုတော့သူတကယ်ပဲသူကြုံရမယ့်အရာတွေအဖိုးခတ်တကယ်ပေးနိုင်လားဆိုတော့ဘုရားကကြည်နေတာဖြစ်တယ်။စုတောင်းမှုတဏှာရောင်အဖိုးခတ်မပေးနိုင်ရင်တော့အဲ့ဒီစုအကိုဘုရားပေးလိုက်ရင်လေတကယ်အဖိုးခတ်ပေးနိုင်မှာမဟုတ်ဘူးဆိုတော့ဘုရားသိပြီးသားဖြစ်တယ်။အချို့လူတွေကစုတောင်းလေကိုတော့ကျွန်တော်မီလီယံနာဖြစ်စေပါဘုရားခင်ကဘာလို့သူမီလီယံနာမဖြစ်စီတာလဲဆိုတော့မီလီယံနာဖြစ်ဖို့အတွက်21ရက်တောင်အစာရှောင်စုမတောင်းနိုင်ဘူးဆိုရင်တော့တကယ်မီလီယံနာဖြစ်ရင်လေညီကောင်မမတို့မလွယ်ဘူးနော်အဖိုးကပေးရတယ်သူများထက်သင်အေးရေနည်းနည်းပဲအေးရမှာဖြစ်တယ်သူများထက်ပို့ပြီးတော့စဉ်းစားစရာတွေများလာတယ်ဟုတ်လားအရင်လိုရုပ်ရှင်အကြိုက်ကြည့်လို့ရတယ်ချမရတော့မှာဖြစ်တယ်အဲ့တော့အရင်လိုမျိုးအချိန်ဖြုံးလို့အတွက်အချိန်မရှိတော့ဘာလို့လဲဆိုတော့ဒီမှာလုပ်ငန်းတွေအများကြီးရှိလာပြီဟုတ်လားတင်မလုတ်စရာတွေအများကြီးရှိလာပြီအဲ့ဒီကြားထဲမှာဖရာသခင်ကိုလည်းတင်ကအစေခံအောင်မှဖြစ်တယ်အဲ့ဒီတော့တင်ပူပူပါပါနေခြင်းတလို့နေလို့ရတော့မှာမဟုတ်ဒါပေမဲ့ကျမတို့ကလေအဲ့ဒါကိုထဲမတွက်ဖ ೇನೆ ဘာလို့လဲကိုရောပေးပါကျွန်တော်မီလီယံနာဖြစ်စီပါကိုရောဒါပေမဲ့ဖရာကမပေးဘာလို့လဲဆိုတော့တင်ဘလောက်ပြင်းထန်လဲဆိုတော့ဖရာသခင်ချိန်နေတာဖြစ်တယ်တနာယီစုတောင်းဖို့တော့မှအဖိုးခမပေးနိုင်ရင်တော့မီလီယံနာပြင်ပေးရမယ့်အဖိုးခအကြီးကြီးကို तू မပေးနိုင်ဘူးဆိုတော့ဘုရားတခင်ကြိုသိပြီးသားဖြစ်တယ်။ပြောပါဦးဘုရားတခင်ဘေးနာတကယ်ကြွပြောဘုရားမင်းအကြောင်းကြိုသိတယ်လို့ပြောပါ။အဲ့ကြောင့်မပေးသေးတာလို့ပြောလိုက်ပါ။တင်ပေးလို့ရကြောင်းဘုရားကိုသက်သေပြလိုက်ပါ။ဘုရားတခင်ကျွန်တော်ပေးလိုက်စမ်းမှာကိုတော့ကျွန်တော်တင်းထန်တယ်ကိုတော့အဲ့ဒီຢာတွေတက်ကျွန်တော်ဘလို့ပဲအဖိုးခပေးရပေးရပေးမှာ။အာမင်အဲ့ဒီအခုကလေးကနေပြီးတော့တင်းပြင်းထန်မှုကိုစူတောင်းခြင်းနဲ့ပြဖို့လိုတယ်။21ရက်အစာရှောင်ခြင်းနေရက်40အစာရှောင်ခြင်းနေညလုံးပေါက်စူတောင်းခြင်းနေဘာလို့ပြတာလဲသိလား။တင်းအောင်မြင်မှုအတွက်ဘလောက်အောင်ပြင်းထန်နေလဲဆိုတော့ပြနေတာဖြစ်တယ်။အောင်မြင်မှုအတွက်အရေးပြက်လေးကိစ္စမရှိဘူး။ hallelujah အချို့ရအောင်မြင်မှုအောင်မြင်တော့အရန်အောင်မြင်ခြင်းမဲ့အရေးပြက်မှာအရန်ကြောက်ချောပြောလိုက်တဲ့ပန်ဒါအိုင်လေးတွေဖြစ်လာမှဆိုးလို့တယ်နော်မျက်ကွင်းချောင်မှဆိုးလို့တယ်ကျမကတော့ဆုံးဖြတ်တယ်မျက်ကွင်းချောင်ရင်ချောင်ပါစေဖခင်ခင်ကျမကိုပေးခြင်းနဲ့အောင်မြင်ခြင်းရဖို့အရေးကြီးတယ်ဟာလေလုယာပေးရမယ့်အဖို့ခပေးခြင်းမို့လို့အပ်တယ်အာမင်ကျမတို့အဲ့ဒါကျမတို့ရဲ့ဆုတောင်းခြင်းဟာပြနေတာဖြစ်တယ်ကျမတို့ဘလောက်ပြင်းပြလဲအဖို့ခဘလောက်ပေးနိုင်လဲကျမတို့တောင်းမယ့်ဆုတောင်းခြင်းအတွက်ကျမတို့တကယ်ပြင်းပြခြင်းကိုပြရအောင်
ဖရာသခင်ကိုကျွန်တော်ကနှုတ်လေးနဲ့ပဲကိုရောကိုချက်တယ်နော်လို့ပြောလို့မရဘူးဖရာသခင်အဲ့လောက်လွယ်လွယ်ယုံတဲ့အယုံလွယ်တဲ့ချက်သူမျိုးမဟုတ်ဘူးဖြစ်တယ်ဖရာသခင်အဲ့လောက်အယုံမလွယ်ဘူးဖြစ်တယ်သင်လည်းယုံလွယ်တာပြင်ပြစ်လိုက်မယ်နော်အကြောင်းလေးမိမရသွားတာမဟုတ်ပါဘူးသင်မယုံလွယ်တာပြင်ဖြစ်မယ်ဖရာသခင်တော်လောက်လွယ်လွယ်နဲ့မယုံဘူးအချာကိုရောလိုချင်တဲ့ကိုရောပေးပါဖရာသခင်ပြောတယ်ငါသားမင်းအဲ့ဒါကိုတကယ်လိုချင်နေဆိုရင်အရင်ညလုံးပေါက်စုတောင်းအောင်အရင်23ရက်အစာရှောင်အောင်မင်းအလို့ဒီတော့ပြင်းပြမှုမရှိအဖိုးခါမပေးခြင်းငါပေးတာဒီမင်းရလဲတည်သွားရင်ဘယ်လိုလုပ်မလဲငါမင်းကိုစောစောလောကတွေကမထွက်သွားစေခြင်းသေးဘူးအာမင်ဟာလေလုယာဒီအောင်မြင်ဖို့ရန်အတွက်အဖိုးခါရှိရဲဆိုတာထိတ်တွက်ထားဖို့လိုအပ်တာဖြစ်တယ်ကျမအသင်းတော်ကြီးလာတာနဲ့အမြကျမပေးရတဲ့အဖိုးခါတွေကြီးလာတာဖြစ်တယ်ဒါမဲ့ကျွန်မဆက်ပြီးတော့ဘုရားသခင်ထံကလိုချင်စေသေးပဲဖြစ်တယ်။အဲ့အတွက်ကြောင့်မို့ကျွန်မရဲ့ပြင်းထန်မှုကိုဆက်ပြီးပြသနေစေပဲ။ဘုရားသခင်ကယာကုပ်ကို "तू ပေးလိုက်တဲ့ကောင်းကြီးမင်္ဂလာ"ဒီလိုပြောတယ်။မင်းကဘုရားကိုနိုင်ပြီ၊လူကိုနိုင်ပြီ။သင်ဟာတကယ်ပြင်းထန်တဲ့လူဖြစ်တယ်ဆိုရင်အရာရာကိုနိုင်တဲ့လူဖြစ်တာ။သင်ကဘာကိုမှပြင်းထန်မှုမရှိဘူးဆိုရင်အရာရာမှရှုံးနေမှာဖြစ်တယ်။အဲ့တော့ဘလို့ခေါ်လဲ weak people လို့ခေါ်တယ်အားနည်းတဲ့သူတွေဖြစ်တယ်ကျူပင်လိုပဲဘာဖြစ်လဲလေတိုက်ရင်ရိမ့်ရိုင်သွားတယ်အရင်တော့ကပေတရုရဲ့အသက်တာမျိုးဒါပေမဲ့ဘုရားသခင်ကအဲ့လိုမျိုးလူကျွန်တော်တို့မဖြစ်စေချင်ငါဘယ်လိုမျိုးနေရာမှာမတက်ရက်ချင်တယ်ဆိုရဲအရာ strong ဖြစ်ဖြစ်ခိုင်မာစွာမတက်ရက်ပြီးတော့အဲ့ဒီအရာတော့ပြင်းထန်စွာဆုတ်တောင်းနေတဲ့သူဖြစ်မယ်ဆိုရင်ဒါဟာနိုင်တဲ့သူဖြစ်လာမယ်ဘာမှမစို့အောင်မြင်တဲ့သူဖြစ်လာလိမ့်မယ်ပြောပါငါအောင်မြင်မဲ့သူဖြစ်တယ်အာမင်အဲ့တော့အရှိန်ကြီးတဲ့ပထနာပြင်းထန်တဲ့ပထနာယာကုပ်ခန်းကြီးငါ့မှာဒီလိုပြောပါတယ်အေလီယာနဲ့ပတ်သက်ပြီးတော့ယာကုပ်ခန်းကြီးငါအငယ်16 19အချင်းချင်းတယောက်နဲ့တယောက်ကိုယ်အပြစ်ကိုဖော်ပြတောင်းပန်ကြလော့ချမ်းသာရမည်အကြောင်းအချင်းချင်းတို့အဖို့ဆုတောင်းကြလော့သူတို့ကောင်းဆုတောင်း၍အရှိန်ကြီးသောပထနာသည်အလွန်တကိုးပါ၏အေလိယသည်ငါတို့ကဲ့သို့လောကရန်တရား၌ကျင်လင်သောသူဖြစ်တော်လဲမိုးမယွာမည်အကြောင်းအထူးသဖြင့်ဆုတောင်းသောအခါ3နှစ်6လပတ်လုံးမြေပေါ်သို့မိုးမယွာပဲနေ၏တဖန်ဆုတောင်းသောအခါမိုးကောင်းခင်သည်မိုးယွာစေ၏မြေကြီးသည်လည်းမိမိအသီးကိုသီးလေ၏အာမင်အဲ့တော့သူတို့ကောင်းဆုတောင်း၍အရှိန်ကြီးသောပထနာဆိုတဲ့အရာကိုကျွန်တော်ဒီမှာတွေ့ရတယ်အဲ့တော့ဆုတောင်းခြင်းကိုဘုရားသခင်အရှိန်ကြီးစွာတောင်းဖို့ရန်အတွက်အလိုရှိတာဖြစ်တယ်အသေးအသန်ချေဖို့ရန်အတွက်လိုအပ်တယ်သူရဲ့နှလုံးသားတွေမိုင်းကုန်ဖွင့်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအချို့မို့လေဟာနာကတော့အသံမချေပါဘူးသူဆုတောင်းတဲ့ကနှုတ်မမွတ်နိုင်လားအောင်ညီးသွားတယ်သူရဲ့နှလုံးသားကနေအော်နေတာဖြစ်တယ်ဘုရားသခင်ကအစူတောင်းတဲ့ခါမှာတခါတည်းမှာအတန်ကိုပဲကြည့်လို့တော့လည်းမရ။ဟာနာလိုမျိုးလေအချို့တွေကတောင်းနေတာဖြစ်ကောင်းဖြစ်မယ်။ဒါပေမဲ့ဥတခုလို့မတောင်းဖို့တော့အရေးကြီးရဲ့။ဥတခုကဘာဖြစ်လဲအိမ်ငိုက်ပြီးတော့ပရင်းဘောက်ကနေပြုတ်ကြပြီးတိတ်သွားတယ်။အဲ့လိုမျိုးလူတော့မဖြစ်ဖို့လိုအပ်တယ်။အမေအဲ့တော့ဟာနာလိုအတန်ဖြစ်ကောင်းဖြစ်မယ်။နှလုံးသားတွေဒါပေမဲ့ဟာနာကနှလုံးသားတွေမှာဘာဖြစ်လဲကြေကွဲတဲ့အတွက်ကြောင့်မျက်ရည်တွေကျနေတာဖြစ်တယ်သူက။အဲ့ဒါအရှိန်ကြီးတဲ့ပထနာမျိုးဖြစ်တယ်။เอลียาရဲ့ပထနာเอลียาအရှိန်ကြီးစွာဆုတောင်းတယ်ဘုရားရဲ့ရှေးမှောက်မှာဘလို့တောင်းလဲ3နှစ်6လပတ်လုံးမိုးမယွာတဲ့အခါမှာတိုင်းပြည်မှာမိုးပြန်ယွာဖို့ရန်အတွက်သူဆုတောင်းတယ်ဘာလဲသူ့ရဲ့ပြင်းထန်မှုကိုဘုရားရဲ့ရှေးမှောက်မှာပြတာနေခြင်းဖြစ်တယ် Come on show your desperation သင်ဘလို့ဒီအဲ့ဒီအရာအတွက်ပြင်းပြလဲဆိုတာဘုရားကိုပြဖို့လိုတယ်ဖျားကင်ကမြင်ချင်တယ်ကျမတို့ရဲ့အရှိန်ကြီးတဲ့ပထနာကိုသူကြားချင်တာဖြစ်တယ်ပြင်းပြစွာဖျားကင်ကိုလိုအပ်ချင်ပြောတဲ့အရာဖျားကင်ကြားချင်တယ်အဲ့တော့အေလိယကတာမန်ဆုတောင်းရင်ရတယ်ဒါပေမဲ့ तू မတောင်းဘူး तू သိတယ်သူ့ရဲ့ဖျားကပြင်းပြစွာသူ့ထံကိုတိုးဝင်တာကိုလိုချင်တဲ့ဖျားဖြစ်တယ်ဆိုတော့ तू သိတယ်အဲ့ဒီတော့ကြောင့်မလို့သူ့ရဲ့အခြေအနေကလည်းမိုးမယွာရင်မရတော့ဘူးဖြစ်တယ်မိုးယွာအောင်လုပ်ဖို့ဆိုလူတယောက်အနေနဲ့မဖြစ်နိုင်ဖျားတကယ်ပဲတတ်နိုင်တဲ့အလုပ်ဖြစ်တယ်အမေ तू ရှင်မယင်ကိုပြောပြီးပြီ
မိုးယခုရွာတော့မေတဲ့ तू ကသွားပြီးစိန်ခေါ်ခဲ့ပြီးပြီအဲ့ဒီတော့မိုးမရွာရင်မရတော့အခြေအနေကမိုးမရွာရင် तू ကမာရွဲ့နဲ့ prophet ဖြစ်တော့မှာအဲ့လိုအဲ့လိုမျိုးဖြစ်ခံလို့ तू မရဘူးဖြစ်တယ်အဲ့ဒီတော့ကြောင့် तू ကဘာလုပ်လဲဆိုတော့ဖခင်ရှင့်မောင်မှာဒူးတောက်ပြီးတော့ခေါင်းကိုဒူးချားထဲမှာထည့်ပြီးတော့အကြီးကျယ် तू ဆုတောင်းတယ်သူ့ရဲ့တောက်လောင်မှုကိုဖခင်ပြတယ်ဒီနေ့တင်ဟာတကယ်ပဲအရှိန်ကြီးတဲ့ပတ္ထနာကိုတောင်းနေတယ်။သင်ရဲ့ဆုတောင်းခြင်းပုံစံကပြမှာဖြစ်တယ်။ဒါမှန်ဆုတောင်းတဲ့လူကတော့ပုံစံအမျိုးမျိုးနဲ့တောင်းနိုင်တယ်။ဝါဘာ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 အဲ့လိုတောင်းနိုင်တယ်။အိမ်ငိုက်ပြီးတော့လည်းတောင်းနိုင်တယ်။ဒါမှတင်တကယ်ပြင်းထန်ပြီဆိုရင်တော့တင်အဲ့လိုမတောင်းတော့ဘူးဖြစ်တယ်။အာမင်။သင်ရဲ့ posture လို့ခေါ်တယ်။သင်ရဲ့တောင်းတဲ့ပုံစံကပြနေတာဖြစ်တယ်။အာမင်မရရင်မရမဖြစ်တော့ဘူးဆိုတဲ့ပုံစံအိပ်ပြီးဒီလိုမျိုးတောင်းနေတာမဟုတ်တော့ဟာလေလုယာအဲ့ဒါစုပ်ကင်းနေပါဒီမှာတော့ရတယ်ကိစ္စမရှိဘူးဖခင်မျက်မှောက်တော်ထဲမှာအနာယူတာဟာလေလုယာဒါပေမဲ့ပြင်းထန်တဲ့ဆူတောင်းခြင်းထဲမှာတော့အိပ်ပြီးတောင်းလို့မရလေးလျောင်းပြီးတော့မဟုတ်တော့အာမင်ပြီးတော့ဟာနာဆိုရင်ငိုကြွေးပြီးတောင်းတယ်ဒီနေ့သင်ရဲ့အရှိန်ဟုန်ကြီးတဲ့ပထနာမှန်တယ်ဆိုရင်ညည်ကြအဲ့လိုပြောလို့မထွက်တဲ့မျက်ရည်တွေညှစ်ထုတ်ဖို့ပြောတာမဟုတ်တင်တကယ်ပြင်းပြတဲ့နှလုံးသားရှိလာရင်ညှစ်ရကြလာလိမ့်မယ်တင်တကယ်ပြင်းပြလားမပြင်းပြလားဆိုတာဒီအရာတွေကိုကြည့်ရင်သိနိုင်တာဖြစ်တယ်အချို့ကဒူးထောက်ပို့တော့မှမပြင်းပြညောင်းလို့ဒူးထောက်လိုက်တာပဲရှင်ရှိမယ်အချို့ကညလုံးပေါင်ကြီးကြမတည့်ရရလားအရင်ညောင်းလာတယ်လေဟုတ်လားအဲ့တော့ဘာဖြစ်ဒူးထောက်လိုက်တာအရင်ကြက်ဝတ်ညိုသိလို့တော့မဟုတ်ညောင်းလို့အဲ့လိုမျိုးပြောတာမဟုတ်အဲ့ထဲထဲမှာဒူးမထောက်ရင်မရတော့ဘူးငါအခြေအနေကငါဒူးမထောက်ဘူးဆိုရင်ငါဘဝပြတ်တော့မယ်ငါဘဝဒီလိုမျိုးအခြေအနေမှာပဲတော်တော့မယ်ငါအဲ့လိုမျိုးမသွားချင်ဘူးငါဖျားကင်စီကနေထိုးပေါင်းမှုတစ်ခုခုငါလိုချင်တယ်ကိုတော့အဲ့ဒီတော့ကျွန်တော်ပြတ်ဝတ်ပါတယ်ကျွန်တော်နှိမ်ချပါတယ်ကိုတော့ကျွန်တော်ကူညီပေးပါကိုတော့ကိုကျွန်တော်လိုချင်ပါတယ်တင်းရဲ့ posture တင်းရဲ့ပုံစံကတင်းဘလောက်တောင်စာငလေးဆိုတာဖះပြဖို့လို့တယ်ကျန်းစာကပြခိုင်းတယ်ဖះဖះကနှလုံးသားပဲတိပြီးတော့ပြတာချင်းမလို့ခြင်းနဲ့ဖះမဟုတ်ဒါဆိုတင်ဖះရှိမှကိုယ်ခွေစရာလည်းမလို့တော့တချင်းဆိုစရာလည်းမလို့တော့ဖះเจ้าလာစရာလည်းမလို့တော့ဖះကနှလုံးသားကိုတိပါတယ်ငါဘာမှပြစရာမလို့တော့ဘူးဆိုရင်မဟုတ်ဘူးတင်တော့မှတင်ရဲ့တငယ်ချင်းတွေကတင်ကိုတကယ်ခင်တာမှန်နေဆိုရင်တသက်ပြတာလို့ခြင်းနဲ့မဟုတ်ဘူးလားโจเน่ทีนี้เจ๊ขินๆๆเปียวบีซี้ยงตะรอตะคามาลามาจิไจลาอะหลุမျိုးซอไม่ไจบู้ใส่แท้มาเจ๋งเซ้นี่ล่ะเนาะไอ้หลูง้าวเปียวตรงว่ารอเลจี้โมจี้ขินเน่ดิฉิเต่ดิเน่หอล่ะตะเกดุขะยောက်รอเลลาเราไม่จี้อยู่ไม่ไจบู้ตะเตปะราหลูไทหลูเจ๋พยาธิกินเลดีไทจมรพยาธิกินบะลောက်ดิเปียนปะซอโลอะจังตะเตปะบู้หลูเรฮาเลลูยาปิรจั้นซาเรมาတကယ်ပြင်းပြတဲ့အခါမှာမိုးရှိဟာဣသရေလလူတွေရဲ့အမလက်လူတွေနဲ့စစ်တိုက်စစ်တိုက်တဲ့အခါမှာဣသရေလလူတွေကမိုးရှိဟာဖျားတခင်ကပြောတယ်မိုးရှိမင်းတောင်ပေါ်မှာနေဣသရေလလူတွေကတိုက်တဲ့အခါမှာယောရှုအဖွဲ့ကယောရှုကဥဆောင်လိုက်မယ်မင်းတောင်ပေါ်မှာပဲနေပြီးဘာလုပ်ရမလဲဆုတောင်းရမယ်မင်းကဆုတောင်းအဲ့တော့မိုးရှိဆုတောင်းတယ်ပြင်းပြဆိုတာသူဆုတောင်းဘာကြောင့်မလို့လဲသူစုမတောင်းရင်အောက်ကလူတွေတိမ်ပါဖြစ်တယ်။ဣသရေလလူမျိုးတွေသူရဲ့တားသမီးတွေသူရဲ့ဝိညာဉ်ရေးအရေးအောက်မှာခိုးလုံနေတဲ့လူတွေဖြစ်တယ်။အဲ့ဒီလူတွေကသူစုမတောင်းရင်သူတို့တိမ်ပါ။အဲ့တော့သူတို့မတိမ်ဖို့အတွက်သူကဘာလုပ်ရလဲဆိုတော့အကြီးကျယ်လက်မြောက်ထားရတယ်။လက်မြောက်တယ်ဆိုရင်အလုပ်ကလွယ်တာမှမဟုတ်တာ။အလုံးကဒီနေ့ကျမတနားကြီးလက်မြောက်ထားခိုင်းမယ်။ကြိုက်လား။ကျမတို့ငငယ်တုန်းကအကြောင်းမှာဒံပေးလက်မြောက်ထားခိုင်းတယ်လေဟုတ်လားမဟုတ်လားဆီယမတွေကျမတို့ဒါအားဆိုးတယ်ဆိုရင်လက်မြောက်ဆိုလက်မြောက်ထားတနာရီမမြောက်နိုင်ဘူးမိုးရှိတနာရီမြောက်ရတာမဟုတ်တနေကုန်မြောက်ရတာဖြစ်တယ်ဟဲ့မဲ့ तू မြောက်တယ်ဘာကြောင့်မို့လဲ तू ပြင်းပြဆိုတာလိုချင်လို့ဖြစ်တယ်သူရဲ့တားသမီးတွေမဆုံးရှုံးဖို့ရန်အတွက်ဒီနေ့ကျမအားပေးခြင်းနဲ့သူရဲ့မိသားစုဝင်တွေမဆုံးရှုံးဖို့ရန်အတွက်ဒီဆွေမျိုးတွေပျောက်ဆုံးဝိညာဉ်တွေမဆုံးရှုံးမှုရန်အတွက်ဒီနေ့ဖိုးခဘေဘီကျမတို့ဆုတောင်းမှုလိုအပ်တယ်အာမင်
ဖယားရှင်မမလက်ကိုမြောက်သားပြီးစူတောင်းမလို့အတယ်ကိုတော့ကိုတော့ကိုအဲ့ဒါလောက်ဒီကျွန်တော်တို့လိုပါတယ်မိုးရှင်လက်မြောက်တဲ့အခါမှာပင်မန်းတယ်ဟမေးဒီပင်မန်းခြင်းကတင်ဘလောက်ထီတောင်းမှဖယားကိုလိုချင်လဲဆိုတာကိုပြနေတာဖြစ်တယ်အချို့ကကျွန်မပြောတယ်ကျွန်မကျန်းစာကြောင်းတတ်တဲ့အချိန်မှာကျွန်မစူတောင်းအရင်អော်တယ်အဲ့တော့အခုမှអော်တာမဟုတ်ဘူးကျမဟိုအရင်ကអော်တာဖြစ်တယ်အဲ့တော့ကျမစူတောင်းတဲ့အခါကျမအရင်អော်တော့ကျမတငင်ချင်းနဲ့နားညီးတယ်ကျမနော်ဘယ်လောက်ထိကျမអော်လဲဆိုကျမចောင်းတက်ကောင်းကနေတဲ့အဆောင်က14လောက်မှာကျမကနေတယ်ဒါပေမဲ့အောက်ထပ်က security ကကျမအတန်ကြာအဲ့ကျမ security ကအိမ်မှာရံဖြစ်တယ်ထင်းမီးတက်လာတယ်နော်အဆောင်ပေါ်အဲ့လောက်ထိကျမအတန်ကြေတာဖြစ်တယ်ဘာကြောင့်မလို့ဆိုကျမစူတောင်းရင်အကြီးကြီးပဲတောင်းတက်တယ်အကျယ်ကြီးပဲတောင်းတက်တယ်အဲ့တော့ကျမဆူတောင်းနေခါကျမရဲ့ဘေးကတငယ်ချင်းနားညီရောကျမပဲပဲဆာရာတဲ့အဲ့လောက်ထိတောင်းစရာမလိုဘူးတဲ့နင်ပင်မန်းတော်ဘုရားကမကြည့်ရဘူးတဲ့ကျမကိုပြောတယ်ဘုရားကမင်းပင်မန်းတော်မကြည့်ရဘူးတဲ့တနာတယ်တဲ့တကယ်တော့တို့နားညီလို့နေမှာပါနော်အဲ့ဒါပေမဲ့ကျမဘာပြန်ပြောလဲဆိုတို့ဒါဆိုရင်ကျမ်းစာထဲမှာဆူတောင်းတဲ့လူတွေကပင်မန်းကြတာကြီးပဲယေရှုဆူတောင်းပြီးတဲ့အခါမှာပင်မန်းလို့ကောင်းကင်တမန်တော်မှလာပြီးတော့လှုပ်ကြွေးရသေးတယ်သူယေရှုကဆူတောင်းတဲ့အခါမှာငိုပြီးတောင်းတဲ့အတွက်ကြောင့်မလို့အားထည့်ပြီးတောင်းတဲ့အတွက်ကြောင့်မလို့ပင်မန်းတယ်။ဒီကောင်မတော်ဆူတောင်းတာတင်မပင်မန်းဘူးဆိုရင်တော့သေချာတယ်။တင်ဆူတောင်းတာမဟုတ်တော့ဘူး။အိမ်မက်မက်နေတာပဲဖြစ်ရင်ဖြစ်မယ်။ဆူတောင်းတာဟာအားစိုက်ပြီးတော့လုံရတဲ့အလုပ်တစ်ခုဖြစ်တယ်။အားထည့်ရတဲ့အလုပ်တစ်ခုဖြစ်တယ်။မိုးရှင်ကဣသရေလလူတွေအတွက်လက်မြောက်ပေးထားတဲ့အခါမှာသူပင်မန်းတယ်။ပင်မန်းလို့သူ့ကိုအာယုံနဲ့ဟူရာကဘာလို့ပေးရလဲဆိုဘေးနားကနေလက်ကလေးကိုမြောက်ထားပေးရတယ်။အယံပင်မန်းတဲ့အတွက်သူ့ထိုင်စရာခုံလေးကိုရှာပေးရတယ်။ပင်မန်းတယ်။ဒါမှကျွန်မပြောမယ်။သူစူတောင်းခြင်းမှာအပင်မန်းမခံဘူးဆိုရင်အပြင်မှာသွေးထွက်မှာဖြစ်တယ်။အဲ့တော့သင်ချွေးထွက်ပဲခံမှာသွေးထွက်မခံမှာနဲ့မိုးရှင်ကအပင်မမခံဘူးဆိုရင်ဣသရေလလူတွေကသွေးထွက်ပြီးတော့ပိန်မှာဖြစ်တယ်အဲ့တော့ချွေးထွက်ပဲခံမှာဘေးကတကယ်ကြွန်ပြောလိုက်ချွေးထွက်ပဲခံလို့သွေးထွက်တော့မခံနဲ့အာမင်အချို့လူတွေကဆူတောင်းရင်ပင်မမှာပေါ့အတန်ကုန်သွားရင်ဘယ်လိုလုပ်မလဲတန်ကုန်သွားရင်ပြန်ထွက်လာမှာပါစိတ်ချအာမင်ဟာလေလုယာဟေးအဲ့တော့ချွေးထွက်မခံခြင်းအဲ့တော့ဘာဖြစ်လဲသွေးထွက်တယ်အပြင်မှာဆုံးရှုံးမှုတွေဖြစ်တယ်မိသားစုတွေဆုံးရှုံးကြတယ်လုပ်ငန်းတွေဆုံးရှုံးတယ်။အနာဂတ်တွေဆုံးရှုံးတယ်။ဘာလို့များအဆုံးရှုံးခံပါလဲ။အပင်မန်းခံလိုက်ပါ။ဆူတောင်းခြင်းထဲမှာအပင်မန်းခံလိုက်ပါ။ယေရှုကဂေသရှမန်ဥယျာဉ်ထဲမှာချွေးထွက်တယ်။ဆူတောင်းတဲ့အခါချွေးတွေပြဲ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 ကျတယ်။ဘာဖြစ်လို့လဲ။ပြင်းထန်တဲ့ဆူတောင်းခြင်းဖြစ်တယ်။တင်တကယ်ပြင်းထန်စွာဆူတောင်းရင်ချွေးထွက်လိမ့်မယ်။ပင်မန်းလိမ့်မယ်။အဖိုးခပေးရလိမ့်မယ်။ဒါပေမဲ့အဲ့လိုမျိုးသူစူတောင်းလို့ကြမ်းတမ်းတဲ့ဂရန်ဒီလမ်းကြီးကိုသူရှောင်နိုင်တာဖြစ်တယ်။ဒီနေ့ကြုံရမယ့်အခက်ခဲတွေကိုစိတ်ချမှုအပြည့်နဲ့ငြိမ်သက်ခြင်းနဲ့ကြုံနိုင်ဖို့အတွက်အပင်မန်းခံပြီးစူတောင်းထားဖို့လိုတယ်။ဒီနေ့မှာကျွန်မချက်ညီကိုမောင်မတွေကျွန်မပြောချင်တဲ့အရာပါလေဆိုရင်သင်စူတောင်းခြင်းမှာအဖို့ခပေးနေရဲ့လား။စူတောင်းခြင်းအတွက်တကယ်ပဲသင်ပြင်းပြရဲ့လား။စူတောင်းခြင်းတပေးရတဲ့အဖို့ခတွေအယံများတယ်လို့ထင်နေလားဒီနေ့အဲ့ဒီအရာတွေအားလုံးဟာပေးဖို့ထိုက်တန်တဲ့အရာဖြစ်တယ်သင်ချွေးမထွက်ဘူးဆိုရင်သွေးထွက်နေမယ်ဖခင်ကသင်ကိုသွေးမထွက်စေချင်စူတောင်းစေချင်တယ်အမေပြင်းပြစွာစူတောင်းပါကျွန်မမျှော်လင့်တယ်အသင်းတော်မှာစူတောင်းခြင်းနဲ့မှာစိတ်အားကြီးတဲ့သူတွေများစွာပေါ်လာဖို့ရန်အတွက်မိစေသင်ဘဝအတွက်သင်တိုက်ပွဲဝင်ရမယ်သင်ဘဝအတွက်တိုက်ပွဲဝင်တဲ့အခါမှာအခြားနေရာမှာဝင်ရမှာမဟုတ်ဆူတောင်းခြင်းနေပေတဲ့မှာတိုက်ပွဲဝင်ရမှာဖြစ်တယ်ပြင်းထန်တဲ့နှလုံးသားနဲ့ဖြစ်တယ်အပေါ်ရံမဟုတ်ဘူးနှလုံးသားတွန်လောင်းပြီးတော့ဆူတောင်းခြင်းမျိုးနဲ့ဖြစ်တယ်သင်တကယ်ပဲအဲ့လိုတိုက်ပွဲဝင်မယ်ဆိုရင်ဘုရားသခင်သင်ကိုနိုင်ရတဲ့အခွင့်ကိုပေးမှာဖြစ်တယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုခွေခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုခွေခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။